alome tena satana no tena satin khimaတရားရဲ့ပိုင်းရှင်ဖြစ်တဲ့တရားရှင်အားနမောတတသုံးချိန်ရွတ်ဆိုပြီးတော့ရှိခိုးပူဇော်ဘုံမြော်မှန်ရှုကြော့ကြပါစို့နမောတတဘေဂဝါတောအာရဟံတောသမ္မာသမ္ဗုဒ္ဓတနမောတတဘေဂဝါတောအာရဟံတောသမ္မာသမ္ဗုဒ္ဓတနမောတတဘေဂဝါတောအာရဟံတောသမ္မာသမ္ဗုဒ္ဓတဒီနေ့လူဒီနေ့သားများအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်4လပိုင်းတည့်ရက်ကျွန်တော်ကမ္မပစ္စယောကမ္မတတိကိုပြောနေတယ်ပြောအောင်ပါပေါ့နော်ကမ္မဆိုတာကတော့လောက်တာပါပဲကာယကံရှိမယ်ဝစီကံရှိမယ်မနောကံရှိမယ်ကံနဲ့ကင်းတဲ့သဘောဆိုတာမရှိဘူးပြောအောင်ပါပေါ့နော်လုံးဝမရှိဘူးလားဆိုရင်အတော်လေးကိုနည်းပါတယ်တရားယဟန္တာများတော့ကံနဲ့ကင်းတယ်ပြောအောင်ပါပေါ့နော်ကင်းတဲ့သာပြောတာမလုပ်ဘူးလို့ပြောတာမဟုတ်ဘူးနော်တရားလည်းဟောတယ်ကရုဏာမုဒိတာမေတ္တာဥပ္ပခါတွေကုံသုံးတယ်ပေါ့နော်ဒါပေမဲ့သူတို့ကြတော့ကံမဖြစ်တာတခြားကြောင့်မဟုတ်ဘူးအဝိဇ္ဇာနဲ့တဏှာမရှိလို့ပဋိစ္စသမုပ္ပါဒ်ကိုသင်ဖို့တဲ့လူတိုင်းဟာကံဆိုတဲ့စကားလုံးကိုနားလည်ဖို့အများကြီးလိုအပ်တယ်ပြီးတော့ကံဘာကြောင့်ဖြစ်တာဆိုအဝိဇ္ဇာနဲ့တဏှာရှိနေသေးတယ်၍ကံခင်းကိုမကင်းဘူးအဝိဇ္ဇာဥစဉ်တော့မောဟလို့သုံးမယ်တဏှာကိုလောဘလို့သုံးမယ်အဲဆိုရင်အဝိဇ္ဇာကိုမောဟတဏှာကိုလောဘလို့သုံးရင်ဥစဉ်တော့ဟေတုခေါ်တယ်တတ္တိတွေရှိနေသေးတယ်အဲ့ဒီတတ္တိထဲမှာမကောင်းတဲ့ဟေတုမကောင်းတဲ့တတ္တိတွေရှိနေလို့ကံဆိုတာဖြစ်လာတယ်ပေါ့နော်အခုကံနဲ့ပတ်သက်ပြောတဲ့ထဲမှာဆိုစလို့လို့ဖြစ်လာတဲ့ကံကိုပြောနေပြောမှာပေါ့နော်ဖြစ်လာတဲ့ကံဒီကရုကံကြီးလေးတယ်ဒုတိယဘဝမှာအကျိုးပေးကိုပေးမှာရှောင်လို့မရဘူး postpone လို့မရဘူးပြီးတော့နေနကံသေခါနီးမှာလောက်တဲ့ကံသူလည်းအကျိုးပေးနိုင်စွမ်းရှိတယ်ကရုကံအကျိုးပေးစရာမရှိဘူးဆိုရင်သေခါနီးမှာလောက်တဲ့ကံအကျိုးပေးတတ်ပါတယ်ဟုတ်ပြီသေခါနီးမှာလောက်တဲ့ကံမရှိဘူးဆိုရင်ကောတဲ့မသေခင်လောက်တဲ့ကံပေါ့ဗျာအဲ့ဒါတော့စိတ်နကံစိတ်နကံဆိုအထက်အာသေဝနာနဲ့တူပဲမနေ့ရောဆိုတော့စိတ်နကံကိုပြောခဲ့တယ်ပြောအောင်ပါပေါ့နော်အထက်လောက်တယ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်သူကိုပဲကြိုက်တာဟုတ်ဗျမကောင်းတော့ဆိုရင်လည်းကြိုက်လို့လုပ်တာပဲကောင်းတော့ဆိုရင်ကြိုက်လို့လုပ်တာပဲဒါကစကားနဲ့ပြောတာပေါ့နော်ဒါပေမဲ့ပဋိစ္စသမုပ္ပါဒ်စကားနဲ့ပြောမယ်ဆိုရင်မကောင်းတာကိုလုပ်ရင်မိုက်လို့တဲ့ကောင်းတာကိုလုပ်ရင်ကြိုက်လို့တဲ့စကားလုံးလေးကသူကတုံးထားတာရှိတယ်အဝိဇ္ဇာသင်္ခါရပြီးတော့တဏှာကမ္မဘဝသင်္ခါရနဲ့ကမ္မဘဝက equal တူတူပဲသူတို့နှစ်ခုကကာယကံဝစီကံမနောကံကိုသင်္ခါရကမ္မဘဝလို့သုံးတယ်ရှင်များရင်တူတူဆိုရင်ကမ္မဘဝပဲသုံးတင်တာပေါ့ဆိုတယ်အတိတ်ရဲ့ရိတ်ကမလွတ်သိရင်သင်္ခါရလို့သုံးတယ်ပင်စုပ်ပံမှာရှင်သန်နေသည့်တည်းလုပ်တဲ့အလုပ်ကိုကြတော့ကမ္မဘဝလို့သုံးတယ်ဘာဖြစ်လို့ဆိုတော့အနာဂတ်ကိုလင့်လုပ်တာပဲအဲ့ဆိုရင်လူတွေကအမှားတွေလုပ်ကြတယ်ပေါ့နော်ဘယ်တော့ပဲပြောအမှန်လည်းမရှိဘူးတကယ်တော့အမှန်မရှိတာမဟုတ်ဘူးအမှန်တော့ရှိချင်တာပေါ့မကောင်းတဲ့ကြိုးဘယ်သူကကြိုက်မှာလဲဒါပေမဲ့မမြင်ရဘူးလေလှုပ်လိုက်တဲ့လှုပ်တစ်ခုကြောင့်ရလာမဲ့ကြိုးမမြင်တော့
chào bố bao mình nhìn này đi mày à bây giờ mình nhìn bố đã nhau tôi chua biểu đấy con để trong giờ ra để con để chui rồi xí lô la mà con để trong giờ ra để mà con để chui rồi xí lô la quá ta sẽ mấy phút rồi trong á của ao con đó là có ấy rồi ở bây giờ mỗi hai xí để rồi nên khá là càng ngon lâu đấy nhà đó bị ở bây giờ giờ lâu đấy nên khá là suy nó à cũng đủ nhà đấy phải biết độ mai lâu đã mà con để trong mà con để chủ bí mấy số ra của biểu hiện ra này mà lâu để số ra tôi mai lâu về thì đó tân na cam bùa cái mẹ đi cái gan gì mẹ, gì gan gì mẹ, nó gan gì mẹ con để bắt cái mà xem chana thì là bao na bao nó cái anh gặp lao về biểuเป็นสุบาราในขันธ์ดုက္ခခန္ဓာ၅ပါးရတာဒုက္ခပါပဲလို့ပြောပေမဲ့လို့မနာခင်မအိုးခင်မသိခင်မှတ်ကိုမမှတ်ဘူးကြိုက်နေတာအဲ့ဒါဘာဖြစ်လဲနောက်ဘဝကြရင်ချမ်းသာခြင်းသိတယ်ဗျဝိသခာဆိုတဲ့မျိုးသမီးတဏှာကင်းသေးတာမဟုတ်နော်တဏှာမှာဥစဉ်လောဘကိုခွဲထုတ်လိုက်ရင်လောဘ၈မျိုးရှိတယ်ဒိဋ္ဌိရှင်တဲ့၄မျိုးရယ်ဒိဋ္ဌိမရှင်တဲ့၄မျိုးရယ်သို့မဟုတ်မှားတာကိုမှားမှန်းမသိဘဲနဲ့ထပ်မှားတယ်အမှားမျိုး၄ခုမှားတာကိုမှန်မှန်သိပေမဲ့လွန်ဆန်လို့မရတဲ့အတွက်လောက်တဲ့အပြည့်က၄ခုအဲ့ဒါကိုဒိဋ္ဌိကတဝိပယလို့ခေါ်တယ်ဉာဏ်မဖြစ်သေးသေးပြီမကင်းနိုင်ဘူးပေါ့နော်သူ့မှာဒိဋ္ဌိကတဝိပယခေါ်တယ်တဏှာရှိနေသေးတဲ့အတွက်ကြိုက်တာဒါကြောင့်မို့အလှတွေကိုလည်းကြီးကျယ်လုပ်တယ်ပြီးတော့ကြီးကျယ်လုပ်တဲ့အဲမှာသူ့မှာလည်းသာသမီလည်းများတယ်လေသာသမီက20ရှိတယ်ယောက်ျားလေး10ယောက်မိန်းကလေး10ယောက်သူ့ရဲ့မျိုးရိုးကလည်းအောစရာပဲသူမွေးသလိုပဲသူ့ရဲ့သားကမိန်းမယူရင်သူယူတဲ့မိန်းမ20မွေးတယ်ဒီတိုင်းပဲသူ့ရဲ့သမီးကယောက်ျားယူရင်သူ့သမီးက20မွေးတယ်ယောက်ျား10ယောက်မိန်းမ10ယောက်လမ်းစရာပဲဗျကိုသားဆိုရင်တော့တောင်ပြီးကျွေးတာတော့မှငတ်သေးတော့တယ်ဗျဘာဖြစ်လို့ဆိုတော့သားသမီးက20ရှိတယ်မြေက400မြေက8000ရှိတယ်ဘယ်လိုတော့တောင်းစားမှာလဲကံကောင်းမှာပေါ့နော်အဲ့ဒီထင်းမှာပေါ့နော်သူရဲ့သားသမီးနဲ့ပတ်သက်ပြီးချစ်တာခင်တာညံလို့တာတွေ့တာလေအောစရာပဲတဏှာပြောတယ်သူကဘာပြောလဲဆိုတော့သားသမီး20မွေးထားတာနော်နောက်ထပ်ရရင်ယူအောင်မှာတဲ့တဏှာဒါကြောင့်မသူကံလေးလောက်တယ်သူကဘုံစင်ဆန်ဘဝဆိုတာဒုက္ခများတယ်လို့ဘယ်လိုပြောအဲ့ဒီဒုက္ခလေချိုများတယ်လို့ထင်တော့မယ်ဒါအရိယာနော်ပုထုဇဉ်တွေကလူဖြစ်နတ်ဖြစ်ပြမဖြစ်တာကိုကြိုက်တာဘာမှပြောစရာကိုမရှိဘူးအရိယာအဲ့ဒါတော့ဘုံစင်ဆန်အခုပရဏမိတာဝတ္တဝတ္တိမှာတက်က16400ရအောင်မယ်အဲ့ဒါနဲ့အားမရသေးဘူးနောက်ထပ်တက်သွားမယ်ပြမပြေမှာ20ရှိတဲ့နေ့မှာသူက9ပုံမရောက်မယ်အာဝိဟာအတ္တပသုဒ္ဓတံသုဒ္ဓတိအကနိဋ္ဌဆိုတော့9ပုံနာမေကသာ9ပုံဗျာတက်ကနဲတာမဟုတ်ဘူးကဘာ1000နေစားတာ1000 2000 4000 8000 16000နဲတာပေါ့ခန္ဓာရတာဒုက္ခများတယ်လို့ဘယ်လိုပြောကြိုက်တယ်မလို့ကုသိုလ်လုပ်တာပဲဝိသကကုသိုလ်လုပ်သေးတာပဲဒါကြောင့်မိုက်ရင်အကုသိုလ်လုပ်တယ်ကြိုက်ရင်ကုသိုလ်လုပ်တယ်ဒါကြောင့်ကုသိုလ်လုပ်တဲ့ပုံကိုကြည့်လိုက်ကြိုက်လို့တာဘာဖြစ်လို့ကြိုက်တာလဲဟိုဘက်ကောင်မကြိုက်လို့မကောင်းတဲ့အကျိုးကိုမကြိုက်တဲ့အတွက်ကောင်းတဲ့အကျိုးကိုကြိုက်တယ်ဆင်းရဲတော့မကြိုက်လို့ချမ်းသာတာခြင်းတာပေါ့ကျိုးဆိုတာမကြိုက်လို့ကျုံလှခြင်းတယ်အမျိုးပေါ့နော်အဲ့ဒီအကြောင်းတရားတွေရှိတဲ့အတွက်လူတွေကမလုပ်တတ်လဲဆိုရင်အခုအာစင်ကမှာပေါ့နော်တရားနဲ့တရားတော့မတူဘူးပေါ့နော်အဝိဇ္ဇာများတဲ့ပုဂ္ဂိုလ်နဲ့တဏှာများတဲ့ပုဂ္ဂိုလ်ကွာသွားတယ်အဝိဇ္ဇာများတဲ့ပုဂ္ဂိုလ်အာစင်ကအကုသိုလ်တော်များတယ်တဏှာများတဲ့ပုဂ္ဂိုလ်ကတော့ကုသိုလ်လုံးများတယ်အဲ့ဒါအာစင်ကမှာဆိုလို့ကံမှန်အောင်တူပဲနော်ကုသိုလ်အကုသိုလ်တူပဲနော်ဦးဇင်းတော်ကကုသိုလ်လေးပေးပြောနေတာမဟုတ်လို့အကုသိုလ်ကပဲအကျိုးမပေးလို့ထင်နေမှာမဟုတ်ဘူးနော်အကုသိုလ်လည်းအာစင်ကံပဲကုသိုလ်လည်းအာစင်ကံပဲဒါပေမဲ့အရေးကတော့ကွာတယ်မိုက်လို့တာနဲ့ကြိုက်လို့တာတော့ကွာတာပေါ့အခုဘ
ဗုဒ္ဓဝါဒယူတဲ့အချိန်ကစပြီးတော့ဆရာတော်ဟောတဲ့တရားကိုနားတာပဲလေမကောင်းတဲ့အကုသိုလ်မကောင်းတဲ့အကျိုးကိုပေးတတ်တယ်ဒါကြောင့်လူတွေမလုပ်ကြပါနဲ့လို့ပြောတယ်ကြားတော့ကတော့ကြောက်တယ်လို့ပဲအမလီဒုစရတော်ကြောက်စရာကောင်းတာပါလားအခုလေးတင်ပဲတစ်ထိုင်ထဲမှာရမ်းတာဖြစ်မဲ့ပုံကုမျိုးကြောက်စစ်တွေဝင်တယ်ဟောတရားပွဲလဲပြီးတော့ဖနက်ပဲပြောက်သွားတယ်ဘယ်ခွေးကခိုးသွားအခုတပြန်လာတာပဲဘာဖြစ်ဆိုမိုက်တဲ့ဆိုရဲ့အကြောင်းတရားကဘာလို့ဆိုတာသူကမောဟဆိုပေမဲ့တတိအားနဲ့ခြင်းဟာလည်းပဲမိုက်ယူရဲ့ဆန့်ကျင်အကြောင်းတစ်ခုပဲအဲကြောင့်ဘုရားအမြဲတမ်းတတိပေးတယ်အပမဒေနာတန်ပါလိတာအပမဒေနာတန်ပါလိတာဘာလို့ဆိုအကုသိုလ်ရောကကိုယ့်ရဲ့အမှုရင်းဖြစ်နေတယ်ဘယ်တော့မှမမေ့နဲ့ဟေ့တို့ပထမဆုံးဟောရဲဆိုတာတခြားကြဟောတာမဟုတ်ဒါမှမဟုတ်ဦးဇင်းတို့ကဆွတ်ထုတ်ပြီးသုံးနိုင်တဲ့ပစ္စည်းအားလုံးကအမိုက်တွေထွက်လာတာရှိတော့ရှိတဲ့အထက်မှာအကောင်ရောအဆိုးရောဒါပေမဲ့ရုပ်တရက်ဆွတ်ထုတ်လိုက်တဲ့အရာအလုံးအကုသိုလ်ဖြစ်နေတတ်တယ်ဒါကြောင့်တုတ်ပြန်လိုက်တဲ့ဟာပေါ့နော် reaction ပေါ့နော်ကြားတာပဲဖြစ်မြင်တာပဲဖြစ်ပြန်တုတ်ပြန်တဲ့ခါမှာမကောင်းတာများနေတယ်အဲ့ဒါဘာကြောင့်လဲဆိုတော့တတိအားနေလို့တတိအားနေတာလေမောဟအားများတယ်လို့ပြောတာရောက်တာပဲဒါပေမဲ့အခုဦးဇင်းတို့ပြောမှာကအကုသိုလ်စောင်းပေးပြောမှာမဟုတ်ဘူးအဲဆိုလုံနေကြအလုပ်ကိုဦးဇင်းပြောနေတော့မလုပ်တဲ့အလုပ်ကိုဦးဇင်းပြောမှာလေအဲဆိုကုသိုလ်ကိုအာစနိကန်နဲ့လုပ်ဖို့လိုအပ်တယ်အာစနိကန်ဆိုတဲ့သဘာဝကတခါတည်းလုပ်တာမဟုတ်ဘူးအထက်ထက်လုပ်တာဘာဖြစ်လို့မမြဲလို့ဒါဆိုတခါတည်းလုပ်တာမရှိဘူးလားဖေ။ရှိတယ်မြဲရင်တော့တခါတည်းနဲ့လုံလောက်တယ်ဒါကြောင့်မို့ကိုလုပ်ပြီးသားကုသိုလ်တစ်ခုအာစနိကန်ဖြစ်ဖို့အတွက်ဆိုရင်ဒါနလုပ်တယ်ဆိုပါလို့ဗျာဥပမာပေါ့နော်ဒါနလုပ်တယ်ဒါဖြစ်လာတာကိုအဲ့ဆိုရင်ဖြစ်စေတာကိုစကြည့်အောင်လောက်တာပေါ့နော်ဒီစနကဆိုတာဖြစ်စေတယ်စလုပ်တယ်ပေါ့နော်ဒါနကိုဖြစ်စေတယ်ဒါနကိုစလုပ်တယ်နှစ်ဥပထံလကကုသိုလ်ကိုထောက်ပံ့ပေးတယ်ဘာဖြစ်လို့သဘောတူလို့ဥပထံပကသဘာဝကသဘောတူရင်ထောက်ပံ့တယ်ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကုသိုလ်ဆက်ဖြစ်အောင်သူကထောက်ပံ့ပေးတတ်တယ်အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်အကုသိုလ်ဆက်ဖြစ်အောင်သူကထောက်ပံ့ပေးတတ်တယ်ပြီးတော့ဥပပိလကသဘာဝကသဘောမတူသဘာဝမတူရင်ဆန့်ကျင်တယ်ကုသိုလ်ကအကုသိုလ်နဲ့ဆန့်ကျင်ပဲအကုသိုလ်ကကုသိုလ်နဲ့ဆန့်ကျင်ပဲအဲ့ဆိုဘာဖြစ်လဲဆိုအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကုသိုလ်မလုပ်ဖြစ်ဘူးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်အကုသိုလ်မလုပ်ဖြစ်ဘူးအဲ့ဆိုအကုသိုလ်ပူအားကြီးလာတာပြီးတော့လေဥပကလကအင်အားကောင်းရင်ဖြတ်ပြစ်တယ်တဲ့အဲ့ဆိုရင်လူမိုက်တယောက်ကမကောင်းတာလုံးနေတဲ့အခါမှာကောင်းတဲ့စကားတော့ပြောနားကိုမထောင်မရဘူးဘာဖြစ်လို့လဲဆိုဒီဥပပိလကအဲ့လိုကမိုက်ကန်နဲ့အလွန်ကျူအကုသိုလ်လုပ်ပြီးဆိုဥပခါရကလုံးဝဖြတ်ပြစ်တာကုသိုလ်ရေးရအောင်ဟုတ်ပြီနော်ဒါဆိုလို့ဒါနကိုလုပ်တဲ့အခါမှာအာစနိကန်လေးဖြစ်အောင်ပေါ့နော်ဒါလေးအရေးကြီးပါတယ်ဒါနဆိုတာကာယကံပါပဲဒါပေမဲ့ကံရဲ့သဘာဝကတစ်ခုတည်းလုပ်ရင်အာနေတယ်ဒါကြောင့်မို့ဦးဇင်းတို့ကနှစ်ခုသုံးခုလုပ်ရတယ်ဦးဇင်းတို့ကဘုရားလောင်းတွေမဟုတ်ဘူးလေပိစိကဗုဒ္ဓလောင်းတွေမဟုတ်ဘူးပြီးတော့ဧကတာဝကမဟာတာဝကလောင်းတွေမဟုတ်ဘူးသူတို့ကလုပ်တဲ့ခါမှာလေတီကြာလုပ်တတ်တယ်စုကြည်ပန္နမှာမလို့ကိုကဝိုးတော်ဝါနဲ့လာတဲ့ပုံကိုကြတော့လေခပ်ပေါ့လုပ်တတ်တယ်အဲ့ဆိုရင်ခပ်ပေါ့သမားကသိမချွန်ဘူးမချွန်ရင်တခါတည်းမဆွဲနဲ့နှစ်ချက်သုံးချက်ဆွဲပို့ထင်တာပေါ့နော်ဆိုပါစို့ဒီမှာဆိုရင်ဥစဉ်လို့ဆွဲလိုက်တယ်ဒီတိုင်းဆိုသိမထင်ဘူးထပ်ဆွဲကြည့်ပို့ထင်တာလေထပ်ဆွဲပို့ထင်တာပေါ့အဲ့တည်းပဲကန်းဆိုတာလေတခါတည်းနဲ့မလုံနဲ့တစ်ခုတည်းမဖြစ်စေနဲ့သုံးခုထပ်ပြရတယ်အဲကြောင့်ကာယကံဝစီကံမနောကံကာယကံလည်းစဖြစ်အောင်လုပ်ပါဝစီကံလည်းစဖြစ်အောင်လုပ်ပါမနောကံလည်းစဖြစ်အောင်လုပ်ပါရှင်မြတ်ဒီလိုလုံးမှာဒါနလေဒါနမို့လို့ပြောနေတာပေါ့အဲဆိုတော့ဒါနလုပ်တော့မဲ့ပုံကိုတယောက်ကအခြေခံလိုအပ်တယ်အဲ့ဒါကသီလဒါနမလုပ်ခင်ကလေးကသီလကိုဇနကဥပဋ္ဌာမကဆိုတော့ဥပပိလကမှာသူက
Kudo the boat to get Akudo, Wimla, Tain and Son Shide. As when Tila Akomima, Danalo. Danalo be Mimi Pepaman, Mnivane, Pian to Eva. As in my business, I will not pit. Danago looked at the Pokorica, Bavanati, young no desera. Blue Bavana lesson, Saga, no the tea. Saga, no the tea. Pavanama, Tanta Kamtan, Lisa Shibare, Lisa Dema, no the Kamtan, Seva Bai. Dana Gudo, Lobby Dan, Lobby Dan. Piole Biore, Duide Duide. Piole Biore, Duide Duide, Sapie, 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 Pure Lodan, Yashi, to at the board, to the duet. To let such a material, a good moment on to a cava lobby. As in Babilas, Satan, sermon the swell. Era are say the cambe. The Kada Loda or the Kada Bono, do it at Kadam Hall. Kanakana do be added. The who's no lonely say, Kudugan the Kubo, no, Ludo Lubi Babi. The time is yet Ludo. Ko Lude Luligo, Tambo Tatan Bono. We know Patan Ye Luzuraga, to get a Dana Kudu Babe. Pomanga Dana Kudu Bono. Have you met Kuma Chicken Lega, Tila, Count Elichin Shibudo, Lure, Lure Kama, Lily Sanza, Luko. Pido, Luatago, Kuni, Lok can be Bono, Lule Dana. Ye Louis a Chugo, Yore Kama, a Jew Samushi. A Jew Samuel. Piaga Luluya, a Yago, Lemi Yore, Son, Vengan, Jiao, Se. Son Luaro, Lunijamulo, Timaba, Son Joa, Namu. Vengan, Luda, Yala Mejoa, Mudamiswin, man at a dancer. Tambu, Chalo, Mia, Loud Jet, you see Mugo, Don't Point Shime. Muda so in all, Janda, Piquem Shime, a Hibigo, Pokan Shime, no? John Arabia, a lu alone tema to a piece of song, a ludicude. That John. She may ye Mapauli. See them a ye body. Obino, we're going to do that, Samuel Shime. To a ye Jew, Samuel Dema, to a Jame Jubono. Jamaju Samuel shaded away. We're going to Jew or Pure Bono, you're good out of my kissing it. And I don't my diablo. To a John Bieren Son Bonia, point see Bonia. Son check, and that's me. See the son check. Being needless on me on boat. They didn't bone in that. Have we met Dulu, Lala, two needed a Madia on the sheet. I will do not come on Joe. I take a maga, sing it up. Oh, Baby Bioli, Danasura, who wanted chicken to Cuba, Lilu, Pihanoli. He already made him a shit as you go, Kakavilla, John La Flurare. The Jaro, Joe. Son loaded a Gamajigo, Son Junga Mew, Honite. Tinadabo, Coneda. To sing, Yome she did it. He loaded a ma, Yaulayo, and a Sarah Horamo, Yeju, Samuel. Sonjo and Amule, Yejua, Samuel, a Julu de Pogo and Tatuida. Son Boda Gama, Chichima Biambu, John wanted to some did. Woman Lucian, she needed him a dead champion as him a Biuli. Arane, Yeluded a ma, Pian Loya. Son Ludagama Pian Dead. Shimbia. Gio Sonura Jabi. Gio Legayara Moguno. The next one the Abia came to Dwara. Chuko came to Chera. Pabilo Navayara de. He already made him a Shile Gio Catalujaro, Sevayare. Point to Jeppy. A Julu de Pogo and Dodridao. Only a lady yet. The Gamai Sonchada Panechedo. Sonchada Ginechara Bobia. Ili, Sinagili.
ဆုံးကျိုးငါမျိုးဒီထက်တော့10မျိုးပေါင်းတော့15မျိုးလေဒါကမှဒီဟုတ်သားပဲဒီလိုက်တော့ရေကျိုးပါလေသက်ရှိစင်လာချမ်းသာရာဗလအဉဏ်ပညာကျင့်လင်တတ်ရှင်းကြော်စောခြင်းခပင်းချွေရန်ဖြာရေမငန်းညာလျင်စွာသွား10ပါးရေကျိုးတာတဲ့ရေကျိုး10မျိုးပေါ့နော်မှန်နေတယ်ဒါပေမဲ့လူရရတယ်ဆိုတာသိတာပြောတာနော်ဒီဒါနကိုဒါနအဖြစ်မှထားရင်အဆင့်တူဦးဇင်းတို့ကစီဝါသမားတယောက်အနေနဲ့ကြည့်ကြစို့ဒီလက်ခွတ် education ခေါ်မှာပေါ့နော်ပညာမတတ်တဲ့ပုံကိုယ်တွေသို့မဟုတ်အတွေ့အကြုံမရှိတဲ့ပုံကိုယ်တွေအသိမရှိတဲ့ပုံကိုယ်တွေကပိုက်ဆံခိုင်းတာကိုပဲသူကလုပ်တာအဲ့ဒါဆိုပိုက်ဆံရဲ့ကြုံဖြစ်တယ်ဒါပေမဲ့အတွေ့အကြုံရှိတဲ့ပုံကိုယ်တွေပညာတတ်တဲ့ပုံကိုယ်ကြတော့ပိုက်ဆံကိုခိုင်းတအောင်လုပ်တယ်ပိုက်ဆံခိုင်းတာပေါ့နော်အဲ့ဆိုပိုက်ဆံခိုင်းတာလုပ်ရင်ဦးဇင်းကတစ်ချက်တန်တစ်ချက်ပဲရမှာပိုက်ဆံကိုခိုင်းရင်တစ်ချက်ခိုင်းရင်နှစ်ချက်ဖြစ်လာတယ်နှစ်ချက်ခိုင်းရင်သုံးချက်ဖြစ်လာတယ်စသည်ဖြစ်ပေါ့နော်ပွားလာတာပေါ့နော်ဒါကြောင့်မို့ချမ်းသာတဲ့ပုဂ္ဂိုလ်ဆိုရင်စီဝါလည်းလုပ်တယ်ဗန်ထက်မှလည်းအပ်ထားတယ်ဒါ interest ကိုသူကသုံးတာကိုအတိုးတက်တယ်ပေါ့နော်ဒါပေမဲ့စီးတဲ့ပုဂ္ဂိုလ်တွေကြတော့သုံးရင်ကုန်သွားတာအတိုးတက်မလုပ်တတ်ဘူးဒါကြောင့်မို့ဦးဇင်းတော်ကလေပညာရှိပြီးတော့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေဖြစ်ဖို့လိုတယ်ဒါနလုပ်ပြီးပျောက်သွားတာမျိုးဘယ်တော့မှမဖြစ်စေနဲ့ရှင်ပြရေကံရရှိနေမှာပေါ့မှန်တယ်တိုးလာဖို့လိုတာလေရှိအောင်လည်းဦးဇင်းမလိုချင်ဘူးတချို့ကလေကိုယ်အိမ်မှာရှိတဲ့တစ်တာထဲမှာပဲတိတ်ထားတယ်ဒီပိုက်ဆံမခံဘူးဒီပိုက်ဆံကိုတနေရာမှာပွားမလုပ်ဘူးဦးဇင်းတော်ပွားအောင်လုပ်ရမယ်ဟုတ်ပြီရေကျိုးဆင်ပြရမယ်သူကသိထားလိုက်နော်ပြီးတော့အဲ့ဒီဆင်ပြထဲကိုဦးဇင်းတော်နောက်တစ်မျိုးထပ်ကြည့်ကြည့်မယ်ဘာဝနာနေတဲ့တွေ့မယ်ငါရေလှူလိုက်ပြီအဲ့ဒီရေကိုအကြောင်းပြုပြီးတော့သုံးတဲ့ပုဂ္ဂိုလ်တိုင်းသည်စိတ်ချမ်းသာမယ်ကိုကျမ်းပါမယ်တရားတွေကျင့်နိုင်မယ်အိုးငါလှူတဲ့လူကိုအကြောင်းပြုတော့လူသားတွေတရားတွေအသက်ရှင်သန်ခွင့်ရတာဇီဝိတဒါနာကောင်းလိုက်တာဆိုရင်စာကနုတ္တိအဲ့ဆိုရင်အကြောင်းပုံပြသွားပြီဒါနရဲ့သီလရဲ့ဘာဝနာရဲ့နေတဲ့တွေ့ပါအာစိတ်နကံရှင်ဗျာဒီကံလေးတစ်ခုကိုအကြောင်းပြုပြီးတော့နေတဲ့တွေးယုံနဲ့ဘဝပြောင်းစရာအကြောင်းရှိလို့လားလို့မေးနေမေးဦးမယ်အပြောင်းစရာအကြောင်းမရှိဘူးဘာမဟုတ်တဲ့အာသနကံသေခါနေ့မှာလောက်တဲ့ကံတော်မှာဘဝတစ်ခုဗျာစေနိုင်သေးရင်အာသနကံထက်လောက်တဲ့ကံကတော့မရစေနိုင်စရာအကြောင်းရှိဘူးအဲကြောင့်ဘုရားကဒါနာကုသိုလ်အကျိုးနဲ့ပတ်သက်ပြီးတော့ပြောထားတာရှိတယ်ဧကပုပ္ပံယစိတ်တဝနာအတိတိကပ္ပကောတိရောတဲ့စိတ်ပါလက်ပါနဲ့ပန်းလေးတစ်ဝင်းကိုလှူခမ်းမဲ့ဆိုရင်တဲ့ကဘာပေါင်း80တိအကျိုးပေးနိုင်စွမ်းရှိတယ်ကဘာ80တချို့ပြောလိုက်မယ်ရှင်မအဲ့လိုစွမ်းလို့လားလို့တန်တရားရှိရင်မစွမ်းဘူးဦးဇင်းတို့ဆေးကုသိုလ်လိုပဲဆရာဝန်ကိုယုံတာနဲ့ယောဂတော့သက်တာဆရာဝန်ကသွားလိုက်အဲ့ယုံတဲ့ဆရာဝန်ကသွားထိုးပေးတာဆေးမဟုတ်ဘူးရေပဲမလီသက်တာလိုက်တာယုံကြည်မှုဒါကြောင့်တတ်တာနဲ့ဝိသေကိစ္စဆက်ချင်ပဲဝိသေကိစ္စရှိတဲ့ပုဂ္ဂိုလ်တယောက်မှာတတ်တာမရှိတဲ့အတွက်သူလုံးသမျှကုသိုလ်ကအကုသိုလ်ခံနေတဲ့အတွက်ကုသိုလ်မတူဘူးနားလည်ဖို့နော်တတိထားဖို့အခုကြည့်ပန်းလေးတွေလှူတာနဲ့တင်မဲ့ကဘာ80ဆိုတော့ရှင်ပြရေပန်းတစ်ပွင့်လှူတာကဘာ80ဖြစ်နိုင်ပါမလားပန်းတစ်ပွင့်ရအောင်လှမ်းခဲ့တဲ့ချင်းနဲ့ကြုံလေမြတ်စွာဘုရားစီကိုနာရမင်းတတိကြီးလေတိတ်သွားခြင်းတာညဖက်ပေါ့ရာဇီယိုတတိကပြောတာဟိုမင်းငါလာမကြိုးနိုင်တာငါခွန်းတော့ပါကွာဘာဖြစ်လို့ဆိုအရင်ကရာဇီယိုတတိနဲ့နာရမင်းတတိကတငယ်ချင်းတွေလည်းဟုတ်တယ်စီးပွားဖက်လည်းဟုတ်တယ်ရာဇီယိုမှာပေါ်တဲ့ပစ္စည်းတောင်ထိမှာရှားတဲ့အခါမှာသူကပို့ပေးတယ်တောင်ထိမှာပေါ်တဲ့ပစ္စည်းရာဇီယိုမှာရှားတဲ့အခါမှာနာရမင်းကပို့ပေးတယ်ဒါကြောင့်မောနာရမင်းလာတဲ့ခါတိုင်းမှာသွားကြိုလေးရှိတယ်တဲ့တိယုဇနာအလိုမှာတိယုဇနာဆိုတော့10မိုင်လောက်ပေါ့နော်10မိုင်လောက်လိုမှာဆိုသူသွားကြိုလေးရှိတယ်တရက်ကြတော့ဖះနဲ့ကြုံလို့ဖះဆုံးကတ်မယ်ပေါ့ဆုံးကတ်မယ်ဆိုတဲ့ရည်ရွယ်ချက်ရှိတဲ့ပုဂ္ဂိုလ်တယောက်ကဖះကိုပဲအာယုံထက်ထားတာ
တငယ်ချင်းအာယုံမရှိဘူးဒါဦးဇင်းတို့လာလိမ့်မယ်နောက်ထပ်ကံကိုပြောတဲ့အခါမှာဦးဇင်းတို့ရေပေါင်းများစွာတွေ့ဖို့တော့လူသေးတယ်ပေါ့နော်နေရာတိုင်းမှာဘာသာရေးပဲလို့တော့မရဘူးလူတယောက်ရဲ့လို့ဖြစ်လာတဲ့အခါမှာနိုင်ငံမှာနေနိုင်ငံရေးဆိုတာဦးဇင်းကြုံရတယ်ကိုကလူဖြစ်နေတဲ့လူမှုရဲ့ကင်းလို့မရဘူးပြီးတော့လူရဲ့လို့ဖြစ်လာတဲ့အခါမှာလူလိုသူလိုနေဖို့အတွက်စီဝိုင်းဆိုတာလောက်ရသေးတယ်နောက်ထပ်လူလိုသူလိုထပ်ပြအောင်ဘာသာရေးထပ်လာတယ်လေးမျိုးကင်းလို့မရဘူးနော်အဲ့ဒီလေးမျိုးကိုပြောပြမယ်ဒါပေမဲ့အခုကတော့လက်တလောပေါ့နော်တငယ်ချင်းနေအောင်စီဝိုင်းသမားလည်းဟုတ်တယ်လူမှုရေးသမားလည်းဟုတ်တယ်ဒါပေမဲ့ဒါနလုပ်တဲ့အခါမှာအာစိန်နာထပ်တွေးနေအောင်ဆိုလိုတာကစနကဖြစ်စေတယ်ဘတ်တဘကထောက်ပံ့ပေးတယ်လုံးဝအခုတော့အဝင်မခံနိုင်ဘူးတငယ်ချင်းကတငယ်ချင်းပဲတငယ်ချင်းတောင်းပန်လို့ရတယ်ကံတောင်းပန်လို့မရဘူးလူမှုရေးကိုအားဆိုင်လိုက်တာနဲ့တပြိုင်နက်ဘာသာရေးခေါ်တဲ့ကိုယ်တော်အားနေသွားမှာဒါကြောင့်မို့သွားမကြည့်ဘူးနာတမရဲ့လည်းတွေးတာပေါ့နော်ဟောငါတငယ်ချင်းအလုပ်ရှုပ်နေလားမသိအခုဆို10မိုင်ရောက်မှလာကြောမှာအော်9မိုင်ဆိုတော့လာကြောမှာပေါ့နော်6မိုင်ဆိုလာကြောမှာအဲ့လိုနေပဲအိမ်ရောက်သွားတာအိမ်ရောက်လည်းပဲမတွေ့ဘူးဟိုလူရနေပြီးတော့လူမန်တက်မှာပေါ့နော်လှုပ်ဖို့အတွက်စီစဉ်နေရမို့လို့အိမ်မှာမရှိဘူးတဲ့ညအိမ်ရဝင်ခါနီးမှလာတောင်းပန်တာတငယ်ချင်းရဲ့ငါ့ကိုခွန်းတော့ပါအရင်ရင်ကဆိုရင်ငါလာကြိုးနေတာမှန်တယ်ဒါပေမဲ့လူမှုရေးစီးပွားရေးတဲ့အရေးကြီးတယ်သန္တရာရေးတွေငါလုပ်နေတာတွေးဖို့အတူယူဖို့စနကဥပဒေဘကပြီးတော့ဥပပိလကအဲ့ဒါအလုံးကအာစနကဖြစ်ဖို့တွေ့လောက်တတ်ဖို့လိုအပ်တယ်ဦးဇင်းတော်ကလေသန္တရာရေးဆိုတဲ့စကားရဲ့အောက်မှာလူမှုရေးတွေစီးပွားရေးဆန်တဲ့ဟာတွေအများကြီးပါလာတယ်လူမှုရေးဆိုတာလူဖြစ်ရင်လုပ်လို့ရတယ်ဒါပေမဲ့လူထမဖြစ်ရင်တိရစ္ဆာန်ဖြစ်ကြည့်တိရစ္ဆာန်ရေးဆိုရှိသေးလားခဲရကြည့်တိရစ္ဆာန်မှာစီးပွားရေးမရှိဘူးဘယ်တိရစ္ဆာန်မှလေ shopping ထွက်တာမရှိဘူးဒီတိုင်းနေကြတာပဲလေအဲကြောင့်လူဘဝတုန်းကကုသိုလ်လုပ်တဲ့အခါမှာလူမျိုးရေးဆန်ခဲ့တဲ့ပုံကိုယ်တွေစီးပွားရေးဆန်ခဲ့တဲ့ပုံကိုယ်တွေအကုသိုလ်ဝင်လာတဲ့အခါမှာပေါ့နော်အကျိုးပေးပါပြီတဲ့လူမျိုးရေးလည်းလုပ်လို့မရတော့ဘူးစီးပွားလည်းလုပ်လို့မရတော့ဘူးဘာဖြစ်လို့ကုသိုလ်ရဲ့အားနဲ့ခဲ့လို့ဒါလေးဦးဇင်းတို့တူယူဖို့လိုတာပေါ့နော်အဲ့ဒါနဲ့တကယ်ချင်းတောင်းပန်ရတာပေါ့အဲ့နဲ့မင်းကကျွေးမယ်ပေးမယ်ကမ်းမယ်ဆိုတာဘယ်သူတော့ဖယားအဲ့ဒီဖယားဆိုတဲ့စကားနဲ့ဖယားကိုတွေးခဲ့တာကဘာတသိန်းချခဲ့ပြီအဲ့လွန်ခဲ့တဲ့ကဘာတသိန်းဘဒုမတရမြတ်စွာဘုရားလက်ထက်ကဖယားတဆူဆူလက်ထက်မှာကြောင်းကြီးကိုလှူရပါလို့ဤကျောင်းတကာကြီးဖျားပါလို့ဤလို့စုပန့်ခဲ့တဲ့တကာဟိုးဗျာအခုဘုရားတန်ကြတော့လေခန္ဓာကိုယ်မှာလေအိုးပြင်းဖြစ်ပီတိခေါ်မှာပေါ့နော်အပြေးကိုခဏထားအောင်လူမှုရေးတွေစီးပွားရေးတွေလုံးဝမတွေးနိုင်တော့ဘူးအိုးဘုရားဆိုရှင်တဲ့တဲ့ထဲမှာကိုစိတ်သွားတာပဲအဲ့ဒါနဲ့တကယ်ကြီးမင်းဘာပြောလိုက်တာလဲကွာထပ်ပြောပေးပါအောင်3ခါတီပြောခိုင်းတာလေရှင်းလိုက်တာသူ့လာမကြိုးတာလေးဘာဖြစ်တာပါအကုန်မေ့ပြီးတော့ငါဖះသွားကြည့်လို့ရလားသွားတွေ့လို့ရလားဖះတော့ပဲတွေ့လို့ရတော့မလဲအဲ့ချိန်ရောက်ပြီလေသူလည်းနားမှာပေါ့အေးဟုတ်သားပဲအဲ့ဒါနဲ့အဲ့ရစောစောဝင်တာဒါပေမဲ့ခေါင်းထဲမှာထက်ထားတဲ့ဖះရဲ့ဂုံအောစရာပဲဗျာပီတိအဟုန်နဲ့လေအယောင်လေးထွက်နေတာအဲ့ဒါနဲ့အယောင်ထွက်တာကိစ္စမရှိဘူးတွေးကျင်စောအားကြီးတဲ့ပုဂ္ဂိုလ်ကဘလောက်အိတ်မပြောဘူးလေပျော်သွားလဲပဲအိမ်မက်လို့ဘာလို့နဲ့နိုးလာတတ်တယ်ဖြေးသွားမယ်လို့ကြံတဲ့ပုဂ္ဂိုလ်တွေကြုံမှုမှာပါနော်အဲ့ခရီးကိုခေါင်းထဲမှာထည့်ထားရင်ဘလောက်ပဲအိတ်နိုးလာတဲ့အခါမှာအဲ့ခရီးကခေါင်းထဲတန်းဝင်လာတတ်တယ်ဘာဖြစ်လို့အိတ်ခင်ကယူရတဲ့အာယုံကိုဗျသူလည်းပဲအိတ်ခင်ကဆွဲထားတဲ့အာယုံတခုဆိုတော့နိုးလာတဲ့တပြိုင်နက်ဘုရားအာယုံခေါင်းထဲမှာတန်းပေါ်လာတာဘုရားအာယုံတန်းပေါ်လာတဲ့ပီတိအဟုန်ကြောင့်အလင်းကထွက်လာတာကိုဩဘာဒဆိုတာလေဒါဥစ္စာနဲ့ဝိပဿနာတရားထုတ်တဲ့အခါမှာကြုံတဲ့အတွေ့အကြုံမျိုးပေါ့နော်အဲ့ဒါသူကဘာထင်လဲဆိုတော့ဩမနဲ့လင်းပြီပဲမနဲ့လင်းပြီဆိုရင်တော့ဘုရားထပြီပေါ့ဘုရားဘယ်နှရှိမှလည်းမသိဘူးသူဒါပေမဲ့ဘုရားအောင်ပြုလာထွက်လာရာဇဂိုမျိုးကြီးမှလည်းပဲတဲ့ဒါအရင်ခေတ်ကပေါ့နော်ဝိသလီမှလည်းဒီလိုမျိုးဖြစ်ခဲ့တဲ့တွေ့ဝိသလီပြည့်လို့မတန်ဖြစ်ခဲ့ဘူးတာဟုတ်
along with the Kama Bono, Mishuda Mishibu, Nota Mishibu, Itara, then Chang Homa Bono, along with Itara. Hey, Diluia to go Adajia, take a milk dinner board, eh, go I look with her, or Pama look at Bogomolo. To agree, I look more. They don't let Ludia or John Budo, Zayanda Bogodia, Povazi, Adua Camden Shuduya. You jam do. Do go do. Who came me to the Ludigali, the along on you a John Budo, good Yabas is Twigo Madribu, Sayabazi, Tia, Mada Bogori, Lulagoon, and Manai Bazis were here just Shigum Shigo. Wow, I think I look at her. Tia Mada Bogori, my widow, Sayabazi, good Yajabazi. I said, I'll back a potential. Oh, and I get tired. To our Nyaya Shideli, can I work for the Leon at the one, nature be tamed or twine it. Along on Nimida, eh? Chowda war. Timely. Support to ye, top bande, the bomb doing, now shed days. Good do a good do way, top bande, a good do, now shed. A good way, top bande, good do, now shed. I go good do pitted way, top band of my I want 20. Show the year, a good win out. No check hand, a limp out, chowda war. I may take a duplicate Nathan. Surely, cheat a lank did the then 10 days. Ajiba. Cheat the lank did the then 10 days. Papirusa, pay iron, power now, and I don't kill. Power now. Isn't you get it? Lead the woman. Blue shot, Liga, the Mawara Liba. Midnight shot a druid. Long got Pia Sanda. Titan a shot. Children and Lanaya, Tambu Shilonde. Tajan no so bad. Chitlan could then tell you rally. The Mamaria through a Gondiga, Timbo de Biorada. The Gia Chitlan could dance of the Chaguram. Who took the Namaga? Manabo, Miss it to make Rema, did daily. Lambudo, Redakizamamoda, Piagona, Lambua, Mayo in the Yaman, Langi, Chilandan Lambot, the Keda, Sanji, land and in Maluabu. The demon tavern, the Agudo and showing that Yanali, the detail at the one is showing, needed of a bit, nearly good do lady. Chilanka then get it than it's a cool. Kavashis at Jubim Poco. Arab Yojino, or two, Swayuara. Best on Bono. Finally, the wind will lugin this or a lago Jidam Hobu. Piago Lugina. I say, a fancy would do a chain. Bango could a chain, Kula be seated at chain. Bit of pan to the chain, bit of piao dog at a chain, Dogila. What is all your name? I'm never there. Kabashis a lot. Tegum beyond it. I don't know the queer Jew, you're the come upon no. Eka Popan, Jezai Joanna. Panda went, Luda do it. At the Kappa Cordio. Kabashis said to be in it. Moboan. Panda went among Kabashis at Jubin, some of the blue, lonely. Cousin Shimia, the old Lona Javi, Babim, Mabidivana, Babim. Couple of load are you. Olumia good on Broma Bonnet, good Broma Tim Dinner. Good Tim Dinner. Senior put a John Panna and Drew Bay. Tanamo Ponian by it, you can buy it now. Ponian by it. Keep it, keep it on Tuba, Palida Jonina, Ponia Jonin, Dudu, the Pali Juman and the Father Piana Palina Loin Blum Lepono. Ponian by it. Oh, Ponian by it. Tu can buy it. Oh, Nama. Ponian, Kutu Gombo, Loa Mago, buy it. Johnny the Bogori, Sinchi P needed Bogori hard. Tu can Chanta Mago, buy the Nama, Jordan it drew it. Kudu logo Sinchi Birari, a chain sweater. Kudoloma Jauda Bogoriare, Chanta Mao, Jaudane, Jube, Manabo, Kudu, Channel Jubidari.
ဒါပေမဲ့လူကချမ်းသာခြင်းနဲ့သာပြောတာကိုယ်တို့မလုပ်ဘူးအခုတို့စိုးစိုးမြဲမြဲလုပ်တယ်ကိုယ်တို့စိုးစိုးမြဲမြဲမလုပ်ဘူးဒါကြောင့်မို့တရော့လုပ်တဲ့ကုသိုလ်တွေကဒီလိုမျိုးအကျိုးပေးပါမလားလို့မေးသူတို့တော့မဆန်းဘူးမေးတဲ့နေဘာဖြစ်လို့စိတ်ကမပါရပါညာမရှင်းတဲ့ရှင်းသူများခိုင်းလို့လုပ်တဲ့ကုသိုလ်မျိုးကိုဗျာနော်အခုအာစနကန်ကိုပြောနေတာအဲ့ဆိုရင်လှူလိုက်ပါပြီတဲ့ဦးဇင်းတို့တွေ့ထားတာပေါ့နော်ဆက်ဆိုတာပြတ်တတ်တာပေါ့နော်အခုမနေ့ကလာကြည့်ပြီးသွားပြီစောင့်တော့စောင့်နေပြီပေါ့နော်ဒီလည်းတူပြီးသွားပြီစောင့်နေပြီဆက်ကလည်းတက်ဖို့လည်းလာကြည့်ပြီးသွားပြီသူကအကြံပေးတယ်ပေါ့နော်သုံးရည်သီးတဲ့စောက်ရည်သီးတဲ့ခွဲဖို့မလုပ်ဘူးလို့ပေါက်ရည်သုံးရည်တပုံစံနဲ့လိုချင်တယ်ရှင်မဈေးများလေဘာဖြစ်တော့အဲ့ဆိုကုတက်တဲ့မှာတစ်ခါပဲလောမှာရှင်မဘရောသိမှာမဟုတ်ဘူးပြောလို့မရဘူးလေဗျာသိချင်းတရားဆိုတာဒါကြောင့်မသိခင်ကုသိုလ်လုပ်ရတာလုံးတာလုံးဘာပြင်ဖို့သူပြောလိုက်တယ်လုံးစင်ကာပူနိုင်ငံမှာကြိုက်တဲ့ထက်ပေါ့နော်ဘုံပိုင်ကိုဖွင့်လိုက်တောက်လို့ရတယ်ဂျုံကြီးနဲ့ဥစ္စာတို့ကြောင်းမှလည်းပြန်ပြီးဖြစ်စေခြင်းတယ်တနိုင်ငံလုံးဖြစ်စေခြင်းတာပေါ့နော်ဒါမှမဖြစ်နိုင်သေးဘူးမဖြစ်နိုင်စရာအကြောင်းတော့မရှိဘူးဖြစ်အောင်မလုပ်သေးလို့ဥစ္စာဖြစ်စေခြင်းတယ်ဘာဖြစ်လို့ဆိုလူဆိုတာဒီ point line နဲ့ရေးကစားတတ်တာဟုတ်ဗျာဒီဆိုင်ကိုဝယ်စရာမလိုဘူးလေနေရာထဲမှာရေးရရှိနေရမှာပေါ့ရှိတဲ့နေရာတိုင်းရေးရတောက်လို့ရမှာပေါ့ဒါမျိုးဖြစ်စေခြင်းတာပေါ့နော်အခုလည်းဥစ္စာပြောလိုက်တယ်လိုချင်မှုချိုးရည်လည်းဒါပဲတုံးရည်လည်းဒါပဲတောက်ရည်လည်းဒါပဲရုံကြီးနဲ့တောက်လို့ရအောင်လုပ်ပေးမယ်အဲ့လိုလုပ်ထားတာဖြစ်တဲ့အတွက်ကိုယ်စိတ်ထက်မှာပေါ့နော်မြေနဲ့အရေကခွဲလို့မရပါဘူးဆိုတော့ကားလေးတွေမှာစီရီလေးဝိုင်းရေးကြည့်တယ်လို့ပဲပေါ်လုံးမှာဆိုရင်ပထဝီအဘော်တွေစောဝါရောထင်းလို့မရအောင်အဲ့ဆိုမြေကြီးရှိနေသေးတယ်ကိုကုသို့တင်းနေလို့ရှုံကြည့်ထားလားရှင်မတီးပါမလားလို့ထင်တွေးကုန်တွေးနေတော့အာစနကန်ဖြစ်ဖို့တွေအတွေးကိုမှန်ဖို့လိုတယ်အဲကြောင့်ဘာဝနာတက်မောင်စင်တော့ပြောပြီးသားခုနကစာကနှုတ်တဲ့ကိုလူတဲ့လူကိုကိုယ်တိုင်အထင်မသေးပါနဲ့ကိုလှုပ်ထားတဲ့အရာကိုကိုယ်တိုင်ထင်သေးရင်ဘယ်သူအထင်ကြီးမှလဲဗျတော်တော်ခက်တဲ့လူတွေကိုသဘောမကျတာပဲဒါကြောင့်ဦးဇင်းတို့စာသင်တာကျင့်တဲ့ချက်မို့ပြောရတာအားအပါပြောရတယ်တရားဟောတာအဲ့လိုမရအဲ့လိုလေသံနဲ့တရားဟောလို့မရအောင်ဘလုံးမမရအောင်ဘယ်သူမှလည်းနာမှာမဟုတ်ဘုံထားပြီးမှာဒါက classroom လေစာသင်တဲ့ခံဒါကြောင့်အားအပါပြောတာပင်လို့ပြင်မှန်းတာပေါ့သူကစာသင်တော်ကြိုက်တယ်ရှက်တယ်မို့ပြောချင်းတောင်အားပါပြောရတော့ဒါကြောင့်ကြိုက်တယ်ဒါမဲ့ဦးစင်းတင်တန်းကိုတက်နေရလူတော့ပဲစင်ပြေတာနောက်ထောင်ကစားဆိုဟာဒီပုံကြီးပါစာသင်တာလားငေါ့နေတာလားထင်ပါဘောနော်ငေါ့မဆိုငေါ့ခင်းစရာပဲလောက်တာတလွဲရေလောက်တာလေတသိရှိပြီကုသိုလ်လောက်တာအာစနကမဖြစ်ဘူးဟာအာစနကဖြစ်ဘိုင်းမောင်အောက်မရှိတယ်နောက်တစ်ခုကြံသေးတယ်ပြောမှနော်အခုကကိုလူတဲ့လူလေးကိုပေါ့နော်တန်ဖိုးထားတတ်အောင်ဒါကြောင့်ကဘာတည်သေးတည်ရှိနေမယ်လို့တွေးတတ်မယ်ဆိုရင်ကံကဘရောမှရှင်းမသွားအောင်ပန်းလေးတွေကလူတာတော့ကဘာ80လေးဗျာရေလူတာဆိုစဉ်းစားကြည့်ပေါ့ခက်လို့စရာမလိုဘူးရေမြေတဲ့အထွက်နေတဲ့ရေကိုလူတာပဲလူတာလို့နော်ကိုကြောင့်မလို့ပြောတာမဟုတ်တော့ဘယ်နေရာဖြစ်ဖြစ်လူအပယ်မကြားစေတဲ့အလှူတက်မှာရေလူတက်ပါတယ်နော်ခုနှစ်မျိုးနဲ့တူတယ်ပြန်ရေမရမှာအပယ်မကြားစေတဲ့အလှူနော်အဲ့ဒါမှလည်းရေးပါတယ်ဒါကြောင့်ဘယ်ကြောင့်မှပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်ရက်ကွက်မှာပဲဖြစ်ဖြစ်လှူပါရေကိုဒါမှလှူပြီးရောလို့ဘယ်တော့မှမလုပ်ပါနဲ့အဲ့ဆိုရင်အာစနကမဖြစ်ဘူးအာစနကသဘာဝကတွေးတိုင်းကုသိုလ်ဖြစ်နေရမယ်တွေးတိုင်းကုသိုလ်ဖြစ်မယ်ဆိုတွေးမှကုသိုလ်ဖြစ်မှာပေါ့ဗျာမတွေးရင်ပဲကုသိုလ်ဖြစ်ပါမလဲဒါကြောင့်ဒါနကိုဒါနဲ့နေရာမှာထိုင်ရင်ဒါညံဖြစ်ရင်ရောက်တယ်ဒါနကိုဥစဉ်တော့ဘယ်နေရာမှာတော့ထားမှာလဲဘာဝနာနေရာမှာထားဘာဝနာဆိုတာအကျိုးများတဲ့တို့မပြတ်တော့မဲ့အလုံးတဲ့နော်အဲကြောင့်ကိုတို့တဲ့ဒါနကိုအထင်မသေးပါနဲ့အခုလူတယောက်ကြောင့်ပြောမှာပေါ့နော်သူရဲ့ဘဝမှာသိတဲ့ရွယ်ကစပြီးတော့ပေါ့နော်ကုသိုလ်လုပ်တယ်တဲ့သူတို့ကောင်းတွေကကုသိုလ်ကိုသူတယောက်တည်းမလုပ်တတ်ဘူးတဲ့သူများကိုလည်းပဲသူ့လိုလှုပ်စိတ်ချင်တာပေါ့နော်ဒါဒီသင်တန်းထဲမှာလည်းပြောပြပါပြီနာမည်ကဓမိကဥပဒကတဲ့ဓမိကဥပဒကမြင်လားမသိဘူးဥပဒကနဲ့ဒါကမတူတော့ပြောဖို့တယ်နော်ဥပဒကနဲ့ဒါကမတူဘူးဒါရဲ့က
다가 여자고 벼라. 이 야보마 이딘 다 지가 다 아미르미 다 빨리에 통모 너 다음에 우선은 또나 다이가 마로 받도네 알아 빨리도 말해 다이가 우바 때가 우바 때기 아니면 우바 띠가 또네 다이가로 보노 우바 띠가 바과래서 다이가서 빼대 카나마베 에이 나메 야라 루레 카마보 신비야 이거 땡간이 루진 말해 에 루레 카리 왜 도와 다이가 소래 나메야 바뀌어서 다이가 빼대 두 너 우바데가 우바디가 자 이런 뭐고 nga ba dila yedu tranago tidu da li ro so ko ko pyo ti ko lo da po no e so ro tranago tong ma ne nga ba dila yedu ko upadaka upadika kho ba le aku jamika upadaka da so di lu ya ba phit ma so man ji lo ya bi tranago tong ma ye de nga ba dila ye de e so tranago ja ro ti de pyo ma po le ti la ja ro ye de po no tu mà từng nghe chuyện ngã ya xí đấy từng nghe chuyện ngã ya anh đi từng nghe chuyện ngã sao mà tu lù về chuyện con đấy tao ngồi đi đấy ngã ba đi làm gì đấy cha na bông đi rồi đấy anh đi ngã ya mà lại về tiêu gì mà ngã ya gì xí đấy ô con này đã ya đi lùi đi con dòng con luôn để biểu mà bỏ nó tu anh đi biểu xoay lại đã từng nghe chuyện ngã ya đấy đi từng nghe chuyện ngã ya này rồi thắt xoay rồi đi tiêu mà ngã ya đấy ô bao nhiêu người nhà làm mình tiêu thế từng ngôn ba chỉ xin đi đấy nè ngã ba thì làm gì rồi đấy bây giờ mà chỉ cái đã bốc khát làm gì bu bây giờ đâu đàn anh cũng bông đi lâu đấy say nè càng bỏ nó à cái đó rồi sau này cả cú đồ sẽ say đấy upa tham bạc cả cú đồ thao phản đấy upa bây giờ cả cú đồ phía mà càng bu cú đồ lâu đã khám mà bỏ nó thế giờ rồi thì đối à tại sao để lùi à tên này chẳng tại sao giờ đã bảo vậy khả năng chỉ để lùi tên này chẳng rồi giờ đã bảo vậy đã bảo cái rồi nhiều người đấy nhá ai cho sa đi đâu có biểu được khám mà bỏ nó sa đi sera merana sa đi ở chỗ gì cả sera merana ome time đã rồi nó có đâu cả muối ya bảo bỏ nó đâu cả bây giờ đâu cả đom nằm ta cái đó ấp bộ đâu cả mà bù thế nào toa bù ra đi mà cháu thế nào toa cháu đào đi cả đó đã rồi coi ở tí nhà này sai này ông nói là nó có đâu cả gì đấy rồiแต่ไม่ก็อุปสรรคเลยแบบตัวที่ขณะที่เราปกติဖြစ်တဲ့အတွက် तू อ่ะตีတော့မှာပေါ့နော်ตีတော့မှာမသိခင်လေးမှာရှမ်းကားပါပင်းပြီးတော့တရားနာတယ်နာမဲ့တရားတော့ तू อ่ะရှောက်လိုက်သေးတယ်ရှင်ဗျာဒီတရားကိုဟောပေးပါမဟာတတိပဋ္ဌာန်တော့ဟောခိုင်းတာအိုးကျင့်တတ်တာသူကျင့်တတ်တာရှင်တန်တဲ့ကာလမှာတော့လေကုသိုလ်ကိုအထက်ထက်လုပ်နေတယ်အခုသေခါလေးမှာလည်းကုသိုလ်ထပ်လုပ်တယ်လေသူတို့အာသနကံဆိုမလို့တော့ဘူးသေခါတော့သူတို့ပြင်ပေးစရာမလိုမသေခင်းနဲ့ပြင်ခဲ့တာအဲကြောင့်သေခါလေးမှာလည်းဒါပဲပုံပါပဲဘာဖြစ်လို့မသေခင်းကကောင်းတာပဲလုပ်ခဲ့လို့လေအဲ့ဒါနဲ့လေဖျားလေးအောင်ပြုတ်ပြီးတော့တယောက်နားနေတာနတ်တွေကလေသူစီလာပါငါစီလာပါဒါပြောခုပါလေဒီကြားထက်မှကိုပြောခဲ့ပြီးပါပြီသူစီလာပါငါစီလာပါဒါတော့ထုံးစံပါပဲဗျအမျက်နှာကြီးတဲ့ပုဂ္ဂိုလ်ဆိုတော့ဘယ်သူမှဆိုခေါ်ကျင်တာပေါ့မျက်နှာမွဲအသားလည်းမဲတဲ့ပုဂ္ဂိုလ်ဆိုရင်ဘယ်သူမှမခေါ်ကျင်မျက်နှာလည်းမဲတယ်အသားလည်းမဲသေးဆိုဘယ်သူအမြင်တော့မှာလို့မမြင်ဘူးဒါကြောင့်မို့ကြီးကျယ်လေးလောက်ကြအောင်နော်ကိုကမျက်နှာကြီးတဲ့တခြားမို့ကိုယ်တုတ်ကံအာတီလွန်းတာကိုယ်တုတ်ကံရဲ့ထုံးစံကလေလူတိုင်းကမျက်နှာသာပေးတယ်ဘာဖြစ်လို့ယတကြော်ကြားတာဒါကုသိုလ်ရဲ့ဂုဏ်ပဲဒါပေမဲ့လူတွေကလေတိတ်ကြော်ကြားခြင်းတာပဲအဲကုသိုလ်ရတော့တိတ်ကြမလုပ်ချင်ဘူးဒီဘဝမှာဘလောက်ပဲကြောက်ကြအောင်လို့ကုသိုလ်မပိုင်တော့ဘဝကြရင်လွယ်ပါအခုလေကိုလိုကောဟိုနဲ့ခေါ်ဒီနဲ့ခေါ်ပေါ့ဟိုလိုမျိုးဟိုနဲ့ခေါ်ဒီနဲ့ခေါ်သူစီလာပါငါစီလာပါဘာဖြစ်လို့ဒီလောက်လေးပြီးခေါ်တာလဲဆိုတော့လူဘဝမှာတော့ကုသိုလ်ကံအားကောင်းလို့ထားတဲ့ပုဂ္ဂိုလ်တရားနတ်ပြည်ရောက်ပြီဆိုရင်တဲ့နတ်ပြည်မှာတိတ်စီကားတာပဲ
nétတွေကnétတွေစီကားတာကိုလိုချင်တယ်တဲ့ဘသူချမ်းသာပြီးတဲ့ဘသူလာပြန်အဲ့လိုမျိုးပေါ့နော်သူတို့ကကြည့်ပြီးတော့ကြည်နပ်နေတာပေါ့နော်အဲ့ဒါခေါ်တာဒါပေမဲ့တရားနာလို့မပြီးသေးဘူးလေကိုယ်ဆိုတော့ဟာတာလိုက်လောက်တယ်သူတရားနာလို့မပြီးသေးဘူးမလိုက်သေးဘူးကွာတာကိုယ့်ဘက်ကသေချာနေတဲ့အတွက်အထင်မျိုးရွေးလို့ရသွားတာဒါကြောင့်လောက်ထားပါအာဆင်နယ်ကန်ဘာဖြစ်လို့အာဆင်နယ်ကန်မသေချာဘူးကိုယ်ဘသူကမှလဲသေချာလို့ကိုယ်တငယ်ချင်းလားကိုမေလားကိုဖေလားကိုဆရာလားလုံးဝမသေချာဘူးဒါတေခါနေမှဖြစ်မှာပြီးတော့ပေးကိုပေးမယ်ဆိုရင် group ကနေကိုမှမရှိဘူးဒါကြောင့်မို့သေချာတာအာဆင်နယ်ကန်သေချာဆုံးပဲကိုတွေ့ရတေခင်တော့တာအာဆင်နယ်ကန်ပဲခုဒမိတ်ကဥပဒကလည်းဒီလိုပဲလောက်ခဲ့တာလေတရားနာလို့မပြီးသေးဘူးမှန်လောက်ခေါ်နေတော့စိတ်ကတိတ်မချီတော့နေအောင်ဆိုဘုန်းကြီးလည်းသူတို့တားတယ်ထင်တာလေနေအောင်ဆိုမှတော့မထူးလေထပြန်တာပေါ့ဘုန်းကြီးရွတ်နေတာကိုခေါ်နေတာကိုအတန်မကြားတော့ဘူးလေအဲ့ဒါမျက်စိဖွင့်ပြီးကြည့်တယ်တဲ့ဘုန်းကြီးပဲကြွသွားတော့အဖေပဲတော့နေအောင်တော့ပြီဆိုပြန်သွားပြီငါကဒါပြောတာမဟုတ်ဘူးငါ့ကိုနတ်တွေကလာခေါ်နေတာကိုသာပြောကြည့်စားရသမီးတွေကတော့ငိုတော့တယ်အဖေတော့သွားပြီးကြောင်ကြတဲ့နဲ့မသေးခင်ကကိုတုတ်ကံကိုကောင်းအောင်လုပ်ခဲ့တဲ့ပုံကိုတရားတေကနေမှကြောင်ချောချဖြစ်ကုန်ပြီလို့ထင်မှာအဲကြောင့်မို့ကံကောင်းတဲ့ပုံကိုတရားရဲ့ကောင်းကံကိုကံမကောင်းတဲ့ပုံကိုတွေမမြင်တာစမ်းတော့မစမ်းဘူးပဲမြင်နိုင်တယ်သူမှမလုပ်ဘူးလားသားရသမီးတွေမယုံဘူးအဖေဘာရှောက်ပြောနေတကယ်ပြောတာအဲ့တော့ပန်းကုန်းယူလိုက်ဘယ်ပုံကြိုက်လဲသူတိတာဒါပြားလုံးရှိတဲ့ပုံပေါ့နော်ပြစ်တယ်လားကြည့်ရဲရင်သေးတာသိရမှာပေါ့လက်ဒီဆရာတော့ပြောသလိုမြေဦးနဲ့ရွှေဦးလေမြေဦးရွှေဦးဒါလို့ဆိုမိုးနဲ့မြေကွာတာလူရဲ့ချမ်းသာဆိုတာဟာတဲ့နှင်းကြလို့နှင်းဆိုတာကြီးမို့တိတ်လေးနှင်းကြတဲ့အခါမှာမျက်မှကတ်နေတဲ့အမှုံလောက်ပဲရှိတာတဲ့နတ်စည်းစင်းဆိုတာကသမုဒ္ဒရာမှာပြည့်နေတဲ့ရေလောက်ရှိတာတဲ့ပစ္စည်းဥစ္စာမပြောနဲ့အောင်ခန္ဓာပဲကြည့်အောင်မွေကလေးကသိတဲ့ထိတပုံစံနဲ့အိုလည်းမအိုဘူးနားလည်းမနာဘူးဒါကြောင့်မို့နတ်ပြည်မှာလေစေကြောင်းသားလည်းမလို့နတ်ဗိမန်ဆိုတော့စောက်ပြီးစက်မလို့ကိုတုတ်ခံကစောက်ပြီးတာလားအဲကြောင့် engineer လည်းသူတို့မှမရှိဘူးဘယ်တော့ကောင်းလဲအတိတဲ့ထိလုံးဝပုံစံမပြောင်းဘူး16နှစ်သားဘယ်လောက်နှုလဲအန်းကြည့်ပေါ့နှုချင်တဲ့လူတွေဦးနေမှလားတေလို့ရနေပြီ16နှစ်ဒါပေမဲ့နတ်ပြည်မှာ16မဟုတ်ဘူးနဲ့ငရဲမှာ16ပြည့်နေမှာကတ်နေမှာရွေးတော့မလွဲစေနဲ့ပေါ့နော်အခုမြေဦးနဲ့ရွှေဦးလဲရတော့သူသိတာကိုပြောနေစိတ်ထဲမှာကျင်းနေနေတာထုံးစံပဲလေဗျာဘာဖြစ်လို့မြေဦးပြောတာလဲဆိုတော့မြေဦးကမနေတတ်အောင်ပါတဲ့ဆရာတော်ကလူမှရှိတဲ့ခန္ဓာခြေလိုက်မွေးကြတဲ့ကလည်းဟာမှမခြေရသေးချော့ပြောတယ်ပြောဝန်းတော့တယ်ဥထုတ်စေးလားအသက်အကြောက်ကထုတ်စေးလားမထုတ်စေးဘူးဒီတိုင်းအဲ့ဒါမွေးရပါသေတဲ့ထိညညပတ်နဲ့သုံးနေရတာတစ်သက်လုံးသုံးတာဒါကြောင့်မြေဦးနဲ့ရွှေဦးကမလဲနိုင်စရာအကြောင်းမရှိဘူးအချိန်မြင့်လဲတာပေါ့သူကသေမယ်ဆိုတာကပြောတာဗျာနေဖို့အတွက်သွားတာ ਨੇ တူတူပဲဒီမှာရွတ်တွားပြီးတော့လေမသွားနိုင်မလာနိုင်ခန္ဓာကိုထားခဲ့ရမှာလေပုံမှန်စီစဉ်ကိုခံစားလို့သူသိနေတဲ့ကိစ္စကိုဘာဖြစ်လို့လူတွေသိမှာကိုကြောက်တာလဲဆိုတာရှင်းလေးပဲသူသွားမယ်နေရာကိုမကြိုက်လို့မမြင်တဲ့သဘောမရှိဘူးရဟန္တာလွယ်ရင်အနာဂတ်ဖြစ်နေပါစေဂတိနိမိတ်ထင်ကိုထင်တယ်ကိုသွားမယ်ပေါ့ဒါမဲ့ထင်ပြီးတော့သိလိုက်တော့မရတော့သွားသိပြီအဲ့ဆို तू ကမြင်နေရတော့ပြောတာဗောဗျာလောက်လေ तू ကဘာလောက်တာလဲတရံကိုသုံးပါတီအောင်လုပ်တယ်၅ပါးတိလောက်မြင်အောင်လုပ်တယ်ဒါနကိုပုံမှန်လုပ်တယ်လေသီလကတော့မြဲမယ်တရံကိုသုံးပါလဲသီလပဲ၅ပါးသီလလဲသီလပဲသီလမြဲတယ်သီလသူတို့အာစနကံပဲအသက်လုံးအာစနကံပရိထားဖို့သီလအာစနကံမဖြစ်စရာအကြောင်းမရှိဘူး
Dana lo busy shall lock Luadamo. Kuye, the Zane, Kanavo, Taina. Matina Mula, Matina did account of one Madana. Shishali, today Tilaga Aseneca. And the over the gun. Tilaga Domio Bono, Maba Dila, Yabula Lude, a Pasana, Lude, Lizanta Lude. We always look at the Kama, Lobe Bule, only out. Gone on me, not the TV, cutting a beam at tiny number about. Sinagili, Luliza and Thivalula. Kada, we know she and Mana one of Liza Chim. Macambo tin, Lulu tin this, Gina Sega, only that. You know, Ma, Liza and Yushide, Guna Wodi, Woya Wodi. Woyazo at the edge of Gida. I think you're James and Liza Mabe. Apillo. Look what we don't do a put any hand. Piro Guna Wodi Conde Carbon, no? Guna Wodisura, Tila Gona, Tamari Gona, Pia Gona Bono, the Kuku. Tam at that TV menu. Guna Wodi call it. Tila go the Marigo, Pia go machine medua, at the Gida considerably. Papilum Liza Nale. Liza like more. Bakada Malo, Liza has a Bama Kedamo. Let it out to look lay on me. Katagali, Ludiga Lupima, the Chabda, Tipping Pima, do a tirano. Do a jolo, Lupi, Lumide, Rumia. Kata, I look Picama solo, Manari, targeted. Wayare Kama, Yena Pican. Papilole, go to me a picket. I know she wasn't a pasta, Melissa, the Chambo, she would. Should be more. Lisa, the chairman. Go to the genie dago, Lisa at Kulo. That man lie. What Lisa that poor Lurali? To Lisa Canada Poshanilum lowly. Tinasuda, Kuba Luana Mio. And I would do a legit to Mia Kauma, Lisa Mesuro. Logama, Chadalu Laisha. Oh, Jadilu Dream. You know what a judging song Machabu and Toto Pilauma. I know Uzuma. Lisa Canada Pugo, Shamesa, Lisa that they say, we are. Tamely, Tilababo. Ah, Seneca Cameli. I go on Mobu, Bruce Lisa Macanhabuba. Go like some kind of Opa Mulule. Tilazo could Kiamakisati. I know Tila Aseneca, Pisa John Shibu. Nobody let them do not Mobuno. We always are. Lonana. Leshine, let the Loluyana. The two are Loda Majan, Lona walk. Loda Jan Dolly. Luzabi legally, don't have the Lobe. Fabula legs of Pentamali, Tanta Bada Lega, Pianiare. Go to the Chemilo Lurali, Bacanshin, Kaima Synergy, Kaima Loda, Luma Movement. And I will move Kaima Kaina, Bagash, Lonam Duda, when Selum Yaula. Hogo, totally Mulu. I know Tila Asenegan Pebua, Durima Manakanaye, Deti Shidai, Manakaye, Pasanam Shibu. Deti Atachi the Pogo using, we have some Shibu. That's Asenegan Pepidom. A pen Majaji and John Matila, Lily. Diluya Dila long nonda. Dila long no, former quad. Mana mono, Tammy Minidade. I know Doma Bionida. Or 2,000 meters and the AV should be like that. Go you that model. Oh, to the guy, not Dorome, Minocon. PB Dora Belly. A Bushina Belly, Mayon Tachibo. Tiada Machida. Kadali, Uzuma, Etila, the case in Bono. Sat down at the delay telephone at the lab, Mabizia Township. The Nadido sheep. Oh. Hello, Bear Lubet, Bear John and Wadua. Let Juwi Lado Lulu, Tiro Juwi Lado, Bama looked at the lady. I'm a Sakanijan leg a car. Look on again, leg at Joe. John Kong. Oh, she got in the yam. She may jump you lion. Mopa wood. Who's in a John Lama more? Who the load and Dian Guada? Lego Pianava. Pianella Lema, Canuyala, Mamine. Oda Divala. Akaima. I look out at a giant, we don't woman. And Piana and Lesura. I look at
抓不摸也不摸那地浪也得考了地浪也我们干过但那不把的都完了但那说的必须有啥西嘛都路亚了的地浪说必须有啥西在那不看那些比那个地浪没人不的不路里面的先别不谈的呢那你啦有口了我们အားရတယ်ကြီးနေတဲ့ပီတိဖြစ်တယ်နော်ပြင်မာဒါဥစဉ်လိုပြောတာမဟုတ်ပါဘူးနော်သာသနာတလျှောက်သွားတဲ့ခါမှာသီလမပါလို့မရဘူးသီလမပါလို့မရဘူးတချို့ပြောတာပေါ့နော်ဒါနနဲ့သီလမပါရင်သိက္ခာမသိရမယ်တကယ်တည်းသီလမပါရင်သိက္ခာမသိရမှာဒါနမပါတာသိကိစ္စမရှိဘူးသီလပါတဲ့အတွက်ဘာဖြစ်လဲအပက်မကြဘူးလေဗျာဒါနပါပဲကြသွားကြည့်ခွေရခွေလာခွေချမ်းသာဖြစ်မှာပဲဒါမှချမ်းသာမှသိရမှာမဟုတ်ဘူးကျွေးတာပဲစားမှာတခုလို့ရှိတာပေါ့ခေါ်ခံမှာသားလေးရေးတယ်သူမှတ်ထားတာပဲရှိသူသားလို့ခေါ်မှသူသိတာမဟုတ်ဘူးသမီးလို့ခေါ်သူသိတာမဟုတ်ငါသူသားမှမဟုတ်တာရှင်းနေတာကြီးကိုအိုးခက်ခဲရကြည့်နော်အဲကြောင့်သီလကိုအားစနစ်ခံမပြတ်တမ်းစောင့်တည်ထားတယ်ယူရတဲ့သီလကိုပြန်တွေ့တဲ့အတွက်သီလနှုတ်တတိဖြစ်တယ်ပြီးတော့လှူတဲ့လူကိုပြန်တွေးတဲ့အတွက်စာကာနှုတ်တတိလည်းဖြစ်တယ်တဲ့ဒါဆိုရင်သီလဆိုတာအသက်မသိမချင်းအသက်ရှူနေတဲ့သူကြီးဆောက်ပြလို့ရတဲ့အရာပဲဗျာဘာခက်တာမှလို့နော်အဲကြောင့်အာစနကန်ဆိုတာကသီလဆိုရင်မြဲပါစေဒါနဆိုရင်များပါစေနော်သီလမြဲဖို့လိုတယ်ဒါနများဖို့လိုတယ်ဒါနပပနဲ့သွားလို့မရဘူးရှင်များတော့ဟောတယ်လေညောင်စည်းသားလူညောင်မင်းတို့ပြတော့ပြဆိုမှန်တာပေါ့စေတနာတိတ်ထက်နိုင်ရင်တော့မှန်တယ်ဒီလိုစေတနာထက်ဆန်တာပဲရှော့တော့မရှော့ဘူးသူတို့လူလည်းမသိဘူးနော်စေတနာတကယ်ထက်နိုင်ပြီးတော့ကံရဲ့အကြောင်းနဲ့ကြိုးသိတဲ့ပုံကိုယ်တွေလှူတဲ့ခါမှာပါညောင်စည်းတော့ကညောင်ပြတယ်အဲ့လိုမဟုတ်ပဲနဲ့တတ္တဥပနေတာမာနဇပ်ပိတိဆိုတဲ့အတိုင်းငါတရားတရားရှိတဲ့ပုံကိုယ်ဆိုပြီးတော့ကြွားခြင်းတဲ့စိတ်နဲ့လုပ်တဲ့ကုသိုလ်တွေကညောင်ပင်တော့လို့ညောင်စည်းတော့ပဲရတာမျိုးသိဖို့နော်အဲ့ဆိုအာစနကံကခက်တဲ့ကိစ္စတော့မဟုတ်ဘူးကံကမခက်ဘူးကိုကခဲနေတာအဲ့ဒါကံမကောင်းပြောနေကိုမကောင်းတယ်လည်းထည့်ပြောအောင်လေကိုမကောင်းလို့ကံမကောင်းတာကံမကောင်းလို့ကိုမကောင်းတာမဟုတ်ဘူးဒီဘဝကတော့မတတ်နိုင်တော့ဘူးလေဒီဘဝဆိုအတိတ်ကအရေးနဲ့လာဆက်နေတာ哦ဒီဘဝတော့လွတ်တိုင်းပါရင်မှပါတော့မှာပေါ့ဒါပေမဲ့ဒီဘဝအတွက်ကံကိုလုပ်တာမဟုတ်ဘူးတန်ត្រာအတွက်ကံကိုလုပ်တာတဘောသာတွေးတာလူမိုက်တဲ့အလုပ်တွေတချို့ရှိရမှာလားတဏှစာတနေ့စာပဲတွေးတယ်မနေ့မှတွေးတယ်ဘာလို့မှမိုးလည်းလုံးမကိစ္စကိုတွေးနေပါနဲ့အဲ့ဒီဘယ်တော့မှအဲ့လိုမဖြစ်စီနဲ့နော်ဒါဆိုအစနကမောင်စင်တို့ဒါနလည်းလုံလောက်ပါတယ်နော်ဒါနသီလဘာဝနာအဲ့သုံးခုနဲ့ပါရွေးပါဘယ်အစနကဖြစ်မလဲဒါနကပိဿဥစ္စာရှိမှဆိုရင်ရှိတော့လှူတဲ့ဒါနတစ်ခုဟာအများတန်းတွေးတအောင်တော့ပါအစနကဖြစ်လိမ့်မယ်နော်သီလတော့ပြောစရာမလိုတာပါလက်ခြေရှိတာပဲလက်ခြေပါးစပ်ကိုထည့်နိုင်ရင်သီလဖြစ်ပြီဘာဝနာအတွေးမှန်ပေါ့နော်ဒါဆိုခက်တဲ့ကိစ္စတော့မဟုတ်ဘူးဒါအာစနကဒါဆိုရှင်ဗျာဒီလိုဒါနလုပ်ပြီးထားလိုက်တာမျိုးသီလယူပြီးထားလိုက်တာမျိုးဘာဝနာကိုရေးတာရမှာပွားတာမျိုးဆိုရင်ဘာဖြစ်မှာမို့လို့လဲမဟုတ်ဘူးနဲ့နော်ဘာဖြစ်မှာမို့လို့လဲလို့ပြောတဲ့ပုဂ္ဂိုလ်အတွက်နောက်ထပ်တစ်ခုလာမယ်ဒီကတ္တတာကတ္တတာဆိုတာလုတ်တဲ့ဆိုမယ်တစ်ခါလေးမှလုတ်တာရှင်းပြနေလုတ်တဲ့ဆိုရောအခုတော့လူတိုင်းမကင်ဘူးသူစလို့လည်းမကင်ဘူးတတိထားတဲ့ကြားတဲ့အခုတော့ဖြစ်တယ်ဆွန်စားကြည့်ပုံရင်းဆွန်လာတာပေါ့နော်လူစဉ်ထမင်းစားတယ်အိမ်သုံးတာပဲဖြစ်ဦးဇင်းလို့ဆိုရင်ဆောင်းသင်္ကန်းကြောင်းဆေးပေါ့နော်အဲ့ဒီလေးမျိုးသုံးပြရပါတယ်ဒီပုံသုံးတာမရှိဘူးပေါ့နော်ဖះကဦးဇင်းတို့သုံးတဲ့ခါမှာပေါ့နော်အကျွေးတင်မှာဆိုလို့ဦးဇင်းတို့သုံးတာလေဒီအကျွေးယူပြီးတော့နှစ်သူကနှစ်ကအမွေခံမဲ့ဆိုပါလို့အမွေခံဟုတ်ပြီနော်ပြီးတော့သုံးက
ကိုပိုင်ကိုတိုင်းနဲ့တွေ့နေကိုပိုင်ကိုပြီးတော့လေးကကိုယူအဆိုဆုံးမယ်ဖုန်းကြီးတစ်ပါးနေနဲ့ဦးဇင်းကြည့်ကြဆိုဖုန်းကြီးတစ်ပါးကိုရင်တစ်ပါးဟာသင်္ကန်းကိုသံဃာစီမှာတရားဝင်မိုးပဲနဲ့ကရုံးကိုတုံးပြီးတော့သင်္ကန်းကိုဝေါ်ရင်ဖုန်းကြီးတော့ဖြစ်တာပဲလေလူမြင်နေကြည့်မယ်ဆိုဖုန်းဖြစ်တာပဲဘယ်သူမှမသိနိုင်ဘူးလွယ်လွယ်လေးကရုံးတုံးလိုက်သင်္ကန်းတင်လာဖြစ်တာပဲသူတို့ဗမာတွေကဒါဖုန်းကြီးပဲလို့တွက်တာပဲဒါမှမဟုတ်လို့ဖုန်းကြီးလို့တွက်ပြီးရုံနဲ့ဖုန်းဖြစ်တာမဟုတ်ဘူးသံဃာသိနိုင်ပြုံးမှာတကယ်လို့တဲ့ကရုံးကိုတုံးတယ်သင်္ကန်းကိုဝေါ်ပြီးတော့အတုပေါ့အဲ့ဒါဖုန်းကြီးအတုဖုန်းကြီးတူတွေကတဲ့စွန်းသင်္ကန်းကြောင်ဆေးကိုသုံးရင်ခိုးတာဟုတ်ပြီနော်ခိုးတာဟုတ်ပြီသင်္ကန်းကိုကိုဝတ်တာမဟုတ်ဘူးကရုံတုံးပြီးတော့သံဃာရဲ့ရှေ့မှာအတိမှန်ပြုပြီးဝတ်တာမှန်ပြီမယ်တဲ့ဒါကြတွေလှူထားတဲ့စွန်းသင်္ကန်းကြောင်ဆေးဆိုတဲ့ပစ္စည်း၄ပါးကိုပေါ့နော်ပိဿဝကနာခေါ်တဲ့ဉာဏ်နဲ့ဆင်ခြင်ပြီးမစားဘူးဆိုရင်ဣနာလို့ခေါ်တယ်အကျွေးယူတာတဲ့တခါစီအကျွေးယူနေတာတဲ့ခိုးတာမဟုတ်ဘူးဒါအကျွေးယူတာအကျွေးယူဘာလို့မှာရှင်းရှင်းလေးပြန်ဆမ်းပါမဆမ်းနိုင်ဘယ်နဲ့ဗျာဘဝမှာလူတယောက်ရနိုင်တဲ့ဖွင့်ရလို့ဦးဇင်းအောင်ဆုံးထားတာလေမိသားစုလည်းဦးဇင်းတို့နေရတာမဟုတ်ဘူးဖုန်းရလို့ဖြစ်ပြီဆိုရင်အเจ้าမှနေရတဲ့အတွက်အမေအဖေပြီးတော့ကိုယ်မှရှိတဲ့အကိုရဲ့ဆွေမျိုးတွေအကုန်လုံးဆုံးခဲ့ရတာလူတွေရနိုင်တဲ့ခွင့်အလုံးဦးဇင်းဆုံးထားတာဖုန်းကြီးပဲဆုံးရမှာပေါ့တချို့ပြောပါလိမ့်မယ်မှန်ပါတယ်အရာအလုံးလည်းဆုံးရသေးတယ်ဗျာစားတဲ့အရာတွေလည်းဦးဇင်းတို့အကျွတ်ယူရတဲ့တူပြန်ပေးရမတန်ဘူးမပေးနိုင်ဘူးရှင်မြတ်မပေးချင်လို့မရမပေးချင်ပါလို့မှာစင်ချင်းရတယ်အဲ့ဒါစင်ချင်းပြီးသုံးတယ်ပေါ့နော်လူတွေရေးတာဝင်တဲ့ခါမှာဒီဒီစားဘွယ်မဲကိုမြူရမန်ကြွလှပရေးစင်စတွေပြပေါ့နော်အဲ့လိုဆိုကြပါလေဦးဇင်းတို့ဆွန်းရယ်သင်္ကန်းရယ်ကြောင်းရယ်ဆေးဆို၄ခုတည်းမှာပေါ့နော်ချွင်းချံမရှိတာကဆေးကစားတာနဲ့ချက်ချင်းဆင်ချင်ပါစားပြီးမှမေးနေလို့ဆင်ချင်မယ်ဆိုရင်မရဘူးအတွေ့တင်တယ်ဆေးကတော့နည်းနည်းရေးကြည့်တယ်ဆွန်းရယ်သင်္ကန်းရယ်ကြောင်းရယ်ကြတော့အဲ့လိုမဟုတ်ဘူးတနေ့မှတစ်ချိန်လောက်ဆင်ချင်ရပြီတဲ့တစ်ချိန်မှလို့ဆိုရင်ဦးဇင်းတို့အယုံမတက်ခင်ပေါ့နော်ဒီလကတပေါင်းလောက်ဆိုရင်9နာရီ10မိနစ်ဆိုရင်အယုံတက်ပါတယ်အဲ့ဒါ9နာရီဦးဇင်းတို့ထပြီးတော့ဆင်ချင်တာအတွေ့ရကင်းတယ်တေချာအောင်ဘာလို့မလဲအဲ့ရဝင်ခံဒီဆင်ချင်လိုက်ပါအတွေ့ကင်းတယ်ဟုတ်ပြီနော်အဲ့လိုဆင်ချင်ပြီးစားပြီးဆိုဘာလဲဆိုရင်ဒါရေးစားဖះရဲ့သားတော်အနေနဲ့အဖေရဲ့အမွေကိုစက္ကန့်ပြီးစားတော့တာမို့လို့ဒါအမွေခံဖြစ်တယ်တဲ့နော်ပြီးတော့ကိုပိုင်းတော့ပြောစရာမလိုတော့ရန်တာဖြစ်တယ်ကိုပိုင်းဟုတ်ပြီနော်ဦးဇင်းတို့ပဲ give side ရတာပဲအဲ့လို give side တဲ့ဂျာထဲကဆင်ချင်တာမှန်ပြီးမဲ့လို့ကိုကြိုက်တဲ့ဟင်းလေးတွေကိုကြိုက်တဲ့သင်္ကန်းလေးတွေပြီးတော့ကိုလိုချင်တဲ့ရံလေးတွေရပြီဆိုရင်လေအခုတော့ဝင်လာတာပဲဗျာအခုတော့ဝင်နေပြောလို့မှမရတာသူဝင်လာတာကြီးကိုဖြစ်တာပဲဖြစ်တာဒါပေမဲ့အဲ့ဟာဒုစလောက်တာမဟုတ်ဘူးလေအခုတော့ဖြစ်အောင်မစင်ကြည့်ကတတ်တာလူတွေနေတဲ့ထမင်းစားတယ်ရှင်းမြထမင်းစားအပြစ်လာပေါ့လူပဲထမင်းစားမှာပေါ့ထမင်းမစားပါတော့ခောက်ဆက်စားမှာစားဘယ်လိုပဲဖြစ်စားသိမှာပေါ့မှန်တယ်ဗျာဦးဇင်းကနေတဲ့ပုံကိုအားလုံးတည်အစားတော့စားတဲ့အခါမှာဘာကြောင့်စားလဲဆိုတာ reason တော့ပြတယ်မှာပေါ့လူမို့လို့စားတယ်လို့လားမပြောနဲ့ခွေးတဲ့စားတာပဲဟာလို့လုံးမလဲဒါဆိုရင်လူကခွေးတဲ့မြင့်တဲ့ဆိုရင်လုတ်တဲ့ဆုံနဲ့လုံလောက်ပေါ့လုတ်တတ်ဖို့လိုအပ်လာတယ်အဲဦးဇင်းတို့ကလုတ်တဲ့ဆုံပဲနော်စားတယ်အခုတော့ဖြစ်တယ်ဖြစ်အောင်ပဲသာသမီးစားမယ်ကြမ်းသားရစားတားထက်အဲ့ချိန်မှာကိုယ်တို့ဖြစ်မနေဘူးအခုတို့ဖြစ်နေတာပဲဒါမဲ့အမေကသားတယောက်ကိုချစ်တဲ့အချစ်နဲ့ပေးတာပဲဒါအပြစ်လားပေါ့မှန်တယ်လောကနဲ့ကြည့်အပြစ်မဟုတ်ဘူးဓမ္မနဲ့ကြည့်အပြစ်ဘာဖြစ်လို့အခုတော့နေရာမှာဆိုလောကနဲ့ကြည့်လို့မရဘူးလေလောကသားကအမေကိုချစ်တာအမေကသားကိုချစ်တာအပြစ်လားမဟုတ်ဘူးပြစ်မဟုတ်ဘူးလောကနဲ့ကြည့်
ဒါမဲ့ဓမ္မနဲ့ကြည့်ကြည့်တဏှာကိုအပြည့်လို့မပြောဘာအပြည့်ပြောမှာလေဓမ္မဆိုရင်အမှားဓမ္မနဲ့ကြည့်ရင်အမှားဒါကြောင့်နေရာတိုင်းကိုပုံစံတော့ကြည့်လို့တော့မရဘူးဒါပေမဲ့ဦးဇင်းတို့လုပ်တဲ့ကံတွေဒီကတ္တတာဖြစ်ဖို့တော့လိုတယ်ဒီထက်ကိုသွားမြောက်စေတယ်အာစနိကံဖြစ်စေတယ်ဟုတ်ပြီနော်အာကုသိုလ်စဉ်ပြောတာပါအာကုသိုလ်စဉ်အာစနိကံဖြစ်စေတယ်ဘာဖြစ်မှာကတ္တတာပဲဖြစ်ပါစေဆိုပါစို့တကြံကာလတကြံဆော့တာပဲတနေ့မှတစ်ခါဆော့ရမတော့နဲ့ရမဖြစ်နဲ့လူမြိုက်နဲ့ရေခံလို့ရတယ်ဒါလောကနဲ့ကြည့်မဆိုရင်ဒါအပြစ်မဟုတ်ဘူးဓမ္မနဲ့အကုသိုလ်ဖြစ်တာမှန်ပေမဲ့ဘာအကုသိုလ်လဲကတ္တတာကံကတ္တတာလုပ်တဲ့ဆုံးပဲအပြစ်ပြီးလို့မရဘူးဘာဖြစ်လို့ပြောရလို့တဲ့အပြစ်ကိုကျွလွန်တာမဟုတ်ဘူးတနည်းအားဖြင့်ဒုစရိုက်ကိုလုပ်နေတာမဟုတ်ဘူးအကုသိုလ်ဖြစ်ရုံပဲဖြစ်တာအဲ့ဒါဆိုရင်ဒီကံကပါလေသဟဇာတာကံမျိုးဘောကနာနေခရိကကံပါဒါဥစ္စာတွေတိုင်းဖြစ်နေတာဒါကြောင့်သွားရင်လည်းဟိုကြည့်ဒီကြည့်တော့ဟာကောင်းတော့ကွာဘာဖြစ်တယ်ကွာဖြစ်နေတာပဲလေအကုသိုလ်ကဒါဖြစ်တဲ့ဆိုရုံပဲဖြစ်ပါစေဒါကြောင့်အကုသိုလ်မှာဆိုရင်ဖြစ်တဲ့ဆိုပဲဖြစ်ပါစေကုသိုလ်မှာဆိုတော့ဖြစ်အောင်တော့လုပ်ကုသိုလ်ဖြစ်အောင်လည်းမလုပ်နဲ့တချို့ကလေပရမတော့လုံးရင်နဲ့နောက်ကြတော့ပဲလေလုံးနေကြမို့လို့ခပ်ဘောပဲရောခရောက်အောင်များသူ့မိကျွေးတဲ့ပုံစံမျိုးတွတ်တင်တာဘယ်တော့မှမလုပ်နဲ့လေးစားပုံမှန်အာစနိကဖြစ်ဖို့တပြောပြီးသားသီလပါမယ်လို့ပြောပြီးသားအဲဆိုရင်ဒါနလုပ်တဲ့အခါမှာသီလပါမယ်အပ္ပစာနာဝေဝစပါဖို့ပါမယ်ဒါပေမဲ့ရိုးရမို့လို့လုပ်တာမျိုးဘယ်တော့မှဖြစ်စေနဲ့ဆိုပါစို့ဦးဇင်းတို့ထေရဝါဒနိုင်ငံမှာနေတာဖြစ်တဲ့အတွက်လူကြီးရှေ့ကသွားရင်ခေါင်းလေးငိုရမေးဒါမျိုးသင်ထားတာကိုသင်ထားလို့တတ်တာတကယ်တတ်တယ်ပြောလို့မရဘူးတီးလို့ကျင့်တာမှာတတ်တယ်ပြောရမှာဘာဖြစ်လို့လဲတိရစ္ဆာန်နဲ့သင်တာတတ်တာပဲဦးဇင်းတို့တိရစ္ဆာန်မဟုတ်ဘူးဒါပေမဲ့လူငယ်တွေကိုစာချင်းသင်တဲ့အခါမှာအကြောင်းအကျိုးရှင်းပြဖို့ခက်တာမို့လို့ဒါဆိုရင်လောက်ရမယ်လူကြီးရှင်းအောင်ဘာလို့မလဲကောင်းဝေသွားမယ်ကောင်းဝေသွားတာပဲဒါညံရှင်တော့ဆိုညံမရှင်းဘူးဘာဖြစ်လို့ traditional အမေကပြောထားတယ်အဖေကပြောထားတယ်ငါတို့ဘာမှရိုးရမို့လို့အစသည်ဖြစ်ပေါ့နော်ရိုးရတိုင်းလောက်တာကတ္တတာသိလို့လောက်တာအာစိတ်နဲ့ပရိစ္ဆာဒါကြောင့်မို့အရင်ကမသိလို့ဘာဆိုတဲ့အရာတွေဘုရားပြင်ဖို့လိုနေပြီကုသိုလ်မှာဆိုတော့ဒီတိုင်းမထားပါနဲ့ဖြစ်အောင်ပြန်တော့ပါအကုသိုလ်ဆိုတော့ထားလိုက်တော့မေးထားလိုက်တော့ပြီးတော့နေတဲ့လို့တဲ့အကုသိုလ်ရှိလိမ့်မယ်ဟုတ်မှာပုဂ္ဂိုလ်ရှိမှာပေါ့ဒါတော့ဘယ်ပါလဲဆိုတော့ဥစ္စာမသိဘူးအဲ့ဒီကံတော့ဥစ္စာဘာမှစိတ်ကူးကြတော့ဒီကံသုံးခုမရှိမှဒီကံအကျိုးပေးမှာဒါမဲ့လူတိုင်းမှာလေဒီကံသုံးခုကင်းတယ်ဆိုပဲရှိပါမယ်ဒီတိုင်းလုပ်တယ်အကုသိုလ်ရှိမယ်လေကုသိုလ်ရှိမယ်လေဒါပြောလို့မရဘူးပေါ့နော်ဒါကြောင့်မို့ကုသိုလ်ဆိုရင်ကတ္တတာလုပ်တယ်ဆိုရင်မဖြစ်ပါစေနဲ့နော်ဒါလေးတတိထားပါသူများလူလို့ငါလူတယ်ဆိုတချို့ရှိသေးတယ်တရားတရားရှိလို့မဟုတ်ဘူးအာနာလို့ငါတတိကွာသူများလူတာကြည့်ပြီးတော့ငါလူလို့မကောင်းဘူးငါပြပြောမှာပေါ့အဲ့မျိုးရှိသေးတယ်အဲ့ဒါကတ္တတာဖြစ်သွားမှာပေါ့နော်အဲကြောင့်မို့ကောင်းတဲ့ကံရှိတယ်မကောင်းတဲ့ကံရှိတယ်တဲ့မကောင်းတဲ့ကံတွေကိုဆိုရင်တော့ကတ္တတာလုတ်တဲ့ဆုံးလေးလို့ပါဒီတိုင်းပဲစကားဆိုရင်ပြောတဲ့ဆုံးလေးပြောပေါ့အဲ့ဒီစကားနောက်တရားပါပြီးတော့လက်ပါတာတွေခြေပါတာတွေမဖြစ်စေနဲ့နော်တတိထားနော်ဒါဆိုရင်လုံလို့ဖြစ်တယ်ဒါဖြစ်သွားပြီနော်ဖြစ်ပြီးဆိုရင်ပေးမဲ့ကံရှိသေးတယ်ဘယ်လိုသွားမှရတော့မှာကိုင်းနဲ့လဲလို့မရတော့ဒီလောက်ဆိုရင်လုံတော့ပါတယ်နော်အဲ့ဒါကံ2မျိုးရပါပြီလုံဖြစ်လောက်တာက4မျိုးဖြစ်တာက4မျိုးမလုံရင်မဖြစ်ဘူးဟုတ်ပြီဖြစ်ရင်မလုံမှာလဲပေးမှာနော်ဖြစ်ရင်ပေးမှာနော်မဖြစ်ရင်မပေးဘူးအဲ့ဒါကြောင့်အာဟုတုအကျိုးဖြစ်တဲ့ဒုက္ခကိုကြောက်တဲ့ဆိုရင်အာဟုတုအကြောင်းကိုမဖြစ်စေနဲ့မလုံနဲ့နော်အဲ့ဆိုကျွန်တော်ကြည့်မယ်ပေးဒီပေးတာလေးကနည်းနည်းသတိထားရတော့မယ်ဘာလို့ဆိုလူရဲ့စိတ်ထဲမှာပေါ့နော်အခုခေတ်လိုကာလမှာ confuse ဖြစ်တယ် confuse ဆိုတာတဲ့ doubt တန်တရားတိတ်ဝင်တာမကောင်းတာလုပ်တဲ့ပုံကိုယ်တွေကြည်ပွားပြီးတော့ကောင်းတာလုပ်တဲ့ပုံကိုဘာဖြစ်လို့ဆင်းနေတာလဲရုံမှရင်ချမ်းသာတာလားဖြစ်လာနိုင်တယ်တချို့ပြောတယ်မလားအခုတွေးနေရမှာပါဓမ္မကအာရမမနိုင်တော့ရင်တော့
ဗုဒ္ဓဘာသာမကိုးကွယ်တော့ဘူးလို့ပြောတဲ့ပုဂ္ဂိုလ်ရှိလာပြီဒါသူရဲ့ feeling တစ်ခုကိုသူက express လုပ်တာပဲလေဒါမှမဟုတ် feeling နဲ့ express လုပ်ရမလို့လက်ကော knowledge ကိုဖော်ပြရောက်တတ်တယ်ဦးဇင်းတို့ကြည့်မယ်နော်ကံရဲ့သဘာဝကြည့်မယ်ကံကမျက်နှာတော့မှမလိုက်ဘူးနော်လှုပ်ထားတဲ့ပုဂ္ဂိုလ်ကိုလှုပ်ထားတဲ့အခါမှာဘယ်လောက်လှုပ်တယ်လဲဆိုတော့အာသေဝနာတတိကမှတ်ထားပြီးသားနော်အဲ့ဒါတတိထားမယ်အခုကြည့်မယ်ပေးဆိုတာပေးတာပဲနော်ဦးဇင်းတို့လူတွေမှာနေစားရှိတယ်လာစားရှိတယ်နှစ်ဆတော့မရှိဘူးတစ်နှစ်မှတစ်ခါသာလာခထုံးမွေးရကြည့်နေစားဆိုတာကမနေ့ကနေပြီးတော့ညနေလောက်ဆင်ရမယ်မနေ့9နာရီလား10နာရီလားဒါတော့သူ့ရဲ့ပုံမှန်မူဒီမှာပေါ့နော်ညနေ9နာရီပြီးမယ်အဲ့ဒါပြီးမှလာခထုတ်ပြီးမယ်ဒါနေစားလာစားဆိုရင်တလားပြည့်ရင်ထုတ်ပြီးမယ်လူလောကမှာတော့ပါဗျာနေစားလာစားရှိသေးတာပဲကံမလေးဒီတိုင်းပဲကြည့်အောင်ဒီဟောတော့ချက်စားရေးပြီးဒိဋ္ဌဓမ္မဝိနည်းဒိဋ္ဌဓမ္မဆိုလက်တွေ့ဝိနည်းဆိုခံစားတာပြောတာဒီဘဝမှာခံစားတဲ့ကံကိုဒိဋ္ဌဓမ္မဝိနည်းခေါ်တယ်ဟုတ်ပြီနော်ရမယ်နော်ဒိဋ္ဌဓမ္မဝိနည်းပြီးတယ်ဘယ်ဘဝမှာလဲဒီဘဝဒါဆိုကံနဲ့ဒီဘဝပေးလားပေါ့ကံချက်ချင်းပေးဖို့တော့ခက်တယ်ဘာဖြစ်လို့ဆိုတော့ကံဆိုတာဇောကိုပြောတာပဲလေဇောဆိုတာကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်ဟုတ်ပြီနော်ဇောက9ချိန်စောတယ်ဆိုတာနန္ဒရတတိမှာသင်ခဲ့ပြီအဲကြောင့်ပရမဇောပြီးတော့အလေဇောပြီးရင်တတမဇောဇော3မျိုးဥစဉ်ဖွင့်မယ်ပရမဇောက1ပေါ့အလေဇောက5တတမဇောက1ပေါ့ရင်ဇော9ချိန်ရှိတယ်ဟုတ်ပြီနော်ဇော9ချိန်မှာပရမဇောဖြစ်တဲ့ဇောကဒိဋ္ဌဓမ္မဝိနည်းကံဒီဘက်မှာကျိုးပေးမယ်ဒါမှမဟုတ်သူကပရမဇောဖြစ်ကစားလေ brand new ပဲရှိသေးတာလေတကက်ကိုအသစ်ကလေးရှိသေးတယ်ချက်ချင်းကျိုးပေးဖို့ဆိုရင်သူအကြောင်းတရားအများလို့ဒါကြောင့်မို့ကံထက်အားကောင်းတာကဉာဏ်လူရဲ့စိတ်ထဲမှာပေါ့နော်မကောင်းတာကိုလုံးနေရင်ချက်ချင်းခံရမှားလို့သူကတွေးအမှုတိုင်းကိုချက်ချင်းပြစ်ပေးလို့မရစစ်ရတယ်သူရဲ့အမှုသွားမှုလာတိုင်းစစ်ရတယ်လေဒါပေမဲ့အမှုကြီးမားလွန်းရင်သာချက်ချင်းပေးတယ်ဒါချက်ချင်းဆိုတာမိတာနဲ့ချက်ချင်းတတ်တာမရှိဘူးဖန်ရသေးတယ် run ထုံးမယ်ဖမ်းမယ်ပြီးရင်ဟုတ်မဟုတ်စစ်မယ်ဝန်ခံမှပြည့်ပေးရတာလေခက်တာကလူတွေကလေကောင်းတာလောက်တာပဲဖြစ်ဖြစ်မကောင်းတာလောက်တာဖြစ်ချက်ချင်းလိုချင်တာဘယ်မှချက်ချင်းမရဘူးဘယ်မှချက်ချင်းမရဘူးအကြောင်းတွေတက်ဆိုင်ရတယ်ထမင်းချက်တယ်ထမင်းချက်ဘာဖြစ်လို့ထမင်းစားခြင်းလို့ထမင်းချက်ဖို့တော့ဥစ္စာဘာလို့လဲဆိုရင်တစ်ဆန်ရှိရမယ်ဆန်ကျွန်းနဲ့မရဘူးလေအိုးလည်းရှိအောင်မနှစ်အိုးဟုတ်ပြီဆန်တဲ့အိုးတဲ့အိုးတယ်လည်းကြက်တော့မချက်ဘူးသုံးရေလိုသေးတယ်လေဟုတ်ပြီဆန်ကိုအိုးတဲ့ထဲပြီးရေထည့်တယ်ကြက်သွားလားမကြက်ဘူးလေးမီးအဲ့မီးကလေlevel ညီမအလွန်ကြောင့်မဖြစ်ရဘူးနဲလို့လည်းမရဘူးများလို့လည်းမရဘူးသိမှာပါနော်တင်တဲ့တက်နေတဲ့အမျိုးသမီးများတယ်အဲ့ဒါတချို့ဒီတော့ခမ်းချက်ဘူးနော် press ကိုကလည်း click ရတော့ရအောင်မယ်တရားလက်ထက်ကလည်းအမျိုးသမီးတရားထမင်းချဲနဲ့နာခံဖြစ်တာအခုကတော့မရဘူးအခုကတော့မဖြစ်ဘူးပြည်နေမြောင်းနဲ့ချက်တာလေအရင်ကမရဘူးအရင်ကဦးဇင်းတို့ငယ်တော့ဆိုရင်ထင်းမိနဲ့ချက်ခဲ့ရတာလေထင်းမိနဲ့ချက်တယ်ဆိုရင်ထင်းကိုရှာတယ်အဲ့ထင်းကချောင်းနေမှာအဲ့ထင်းကိုလည်းပဲမီးစွမ်းတော်တော်လှုပ်ရတာဝိရိယပူဆက်ရတာကုသပူရတာပေါ့ခုအိတ်စေးပဲဆံယူကြွတက်လိုက်အပြီးနေတဲ့လှူနေတာလေ
လူပါတယ်မလို့မှုပါဟုတ်ပြီမိမှန်အောင်နဲ့ထမင်းစားရပြီလားမစားသေးဘူးငါအချင်းစားနိုင်ဆိုင်ပါညီမစားရစားမှာပေါ့မရဘူးလေအဲ့ဒါဆန်နေများပုံမှန်မူပြီးတော့အချိန်ကကြာမယ်မြင်ရမယ်ဒါသိပြီးသားပဲဒါကြတော့သိတယ်ကံကြတော့မသိဘူးကံဆိုတာကသဘာဝပြောတာဗျဒါဆိုရင်ထမင်းစားခြင်းနဲ့ဗိုက်ဆာလာပြီးကြိုက်တော့အော်နေမကြက်မနဲ့စားလို့မရဘူးစောင့်တင်းအောင်အော်နေအမေသေးတော့မယ်သေကွာမတတ်နိုင်ဘူးသေကွာကျမမချက်သေးတာဘာလို့ရမှာလဲထမင်းမကြက်နဲ့ခူးကျွလို့လည်းမဖြစ်ဘလို့မှဖြစ်ဘူးဒါဆိုကြက်တာနဲ့စားလို့ရမရသေးဘူးအဲ့လိုရေကအကုန်မခံသေးဘူးလေအပူလေးနဲ့ပေးတာမှရေကခံသွားမှစားလို့ရမှာပေါ့အဲ့အချိန်ဆောင်ရတယ်ကြည့်အောင်1 2 3 4 5အဲ့ဒါမှသမင်းဖြစ်တာအဲ့ဒါပကံနဲ့မရောက်သေးဘူးနော်အကြောင်းတွေအများကြီးလိုအပ်တယ်ချက်ချင်းလောက်တယ်နဲ့ချက်ချင်းရမယ်ဆိုမဟုတ်ဘူးလေလူတွေကကံလို့ပြောလိုက်ပြီဆိုရင်ရတော့တာပဲလို့ထင်တာဘယ်ကလာရမှာတော့ကံဆောက်ပြီးရေထည့်ရသေးတယ်လေရေထည့်ပြီးဖောက်ပြအောင်မှာပေါ့ချင်းဖန်ဒါကြောင့်ဒိဋ္ဌဓမ္မဝိနည်းကကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဒီဘဝမှာအကျိုးပေးဖို့ဆိုရင်အကြောင်းတရားတွေပြည့်စုံရတယ်ဒါဆိုရှင်ပြရင်ဒီဘဝမှာအကျိုးပေးတဲ့ကံမျိုးမရှိဘူးလားရှိတယ်ဗျာထူးထူးဆန်းဆန်းကုသိုလ်ကံတွေကမဲ့ကံမဲ့ဒါမှမဲ့ကိုကြတော့ကံလို့တော့မသုံးဘူးမဲ့ကုသိုလ်တန်ဒိဋ္ဌိကိုနောက်ထပ်လာမယ်အာကာလိကောညမောက်ချက်ချင်းကြိုးပေးတယ်တခြားကုသိုလ်မဟုတ်ဘူးဘယ်ကုသိုလ်မယုံတရားထိုင်မကြကြည့်ချက်ချင်းတောတပတိမဲ့ရပြီဆိုတာနဲ့လေဒိဋ္ဌိတွေဝိသေကစားတန်းသေးတယ်အဲ့နောက်မှတတ်မယ်မရဘူးသူပေါ်လာတဲ့တန်းသေးတယ်ချက်ချင်းကြိုးပေးတယ်ဒါကြောင့်မို့ဘဝမှာလေချက်ချင်းအကျိုးရခြင်းရင်ကံလို့မထင်နဲ့ညင်ကံဆိုတော့အချိန်ဆောင်အောင်မယ်နော်ကံဆိုအချိန်ဆောင်အောင်မယ်ဒါဆိုရှင်များညံရောဆိုညံနဲ့အချိန်ဆောင်ရတာပဲသူတကယ်ကတော့ဝိသုဒ္ဓိ9ပါးညံစဉ်7ပါးအဲ့ဒါကို combine လုပ်မှာ result ထွက်တာဘယ်အရာမှချက်ချင်းမရနိုင်ဘူးချက်ချင်းရရင်လူတိုင်းဖျားဖြစ်နေမှာပေါ့လူတိုင်းနိဗ္ဗာန်ရောက်နေမှာပေါ့နော်အဲ့ဒါကြောင့်ဒိဋ္ဌဓမ္မကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ချက်ချင်းအကျိုးပေးဖို့တို့ရဲ့ဆိုရင်အကြောင်းတရားတိုက်ဆိုင်ရတယ်တဲ့ကြည့်အောင်ဦးဇင်းတို့ကောင်းတဲ့ဘက်ကကြည့်မယ်ပေါ့နော်ဒိဋ္ဌဓမ္မဝိနည်းဒီဘောမှာအကျိုးပေးမယ်ဦးဇင်းမြေနဲ့ပြောလို့ရှိတဲ့ပုံကိုယ်တယောက်ရှိတယ်မဟာဒုဟုတ်ပြီနော်ဒုကကောင်းတယ်မဟာဒုက္ကတအတော်လေးဆင်းတဲ့သူဒီလူရတော်တော်ကန်ဆိုးတာပဲဒါပေမဲ့အဲ့ကန်ဆိုးခြင်းကလည်းပဲကံကောင်းခြင်းအကြောင်းတစ်ခုပဲစတန်2000တဲ့စတန်2000ကာလမှာလူဆင်းရဆိုတော်တော်ရှားတယ်ဒါပေမဲ့ one of them ဆင်းရတယ်မှာသူတယောက်ပါတယ်သူတယောက်တည်းကိုမဟုတ်သေးဘူးသူရဲ့မိန်းမမလေးမိန်းမပါလာတခါကျရင်ဆင်းရဲပေမဲ့လို့သူတော်ကောင်းနဲ့တွေ့တဲ့အခါပေါ့နော်ကိုယ်မှာတတ္တတရားလေးရှိတယ်ဆိုရင်ကိုယ်တို့ဖြစ်ခြင်းအကြောင်းဟာလိုလာတတ်ပါတယ်တခိုင်းတရားနေပြီးတော့ကတ္တပဘုရားစီသွားတယ်ရှင်ဗျာကိုယ်တည်းနဲ့ချမ်းသာဖို့ပြီးတော့အချမ်းရလည်းပေါ်ဖို့ဆိုရင်ဘယ်လိုကုသိုလ်လုပ်ရလဲဗျာကိုယ်တိုင်လည်းချမ်းသာဖို့ရယ်ပြီးတော့အချမ်းရလည်းပေါ်ဖို့ရယ်သူကဘဝဆိုတာရရင်တိတ်ချမ်းသာခြင်းတာအဲ့လူရဒါပေမဲ့တယောက်တည်းချမ်းသာတာဘာထူးမှလဲဗျာလူချမ်းသာမှချမ်းသာမှလူချမ်းသာလို့ပြောမှလေတိုးထဲမှာတယောက်တည်းချမ်းသာရင်ဘာထူးမှတော့ဗျာအတရိစ္ဆာန်လို့ဖြစ်နေမှာပေါ့ဘာမှမထူးဘူးလေအဲ့ကြောင့်အချမ်းရရှိတယ်ရှိခြင်းတယ်တဲ့ဘာလို့ရမလဲတဲ့သူကသွားမေးတာ
ပြီးတော့ဘုရား၄ချက်ဖြေလိုက်တယ်တစ်ကိုယ်တိုင်လည်းချမ်းသာပြီးတော့ပေါင်းတင်များပေါ့လေအဲ့ဒီပုံပေါ်တခြားကြောင့်မဟုတ်ဘူးတဲ့ကုသိုလ်ကိုကိုယ်တိုင်လည်းလုပ်တယ်သူများကိုလည်းတိုက်တွန်းတယ်ရမယ်နော်သူ့အောင်ကိုယ်တိုင်လုပ်ပြီးတော့တိုက်တွန်းကုသိုလ်ကိုကိုယ်တိုင်လည်းလုပ်တယ်သူများကိုလည်းပဲဒီကုသိုလ်လုပ်နိုင်အောင်တိုက်တွန်းတယ်တစ်ချက်ပြီးတော့နှစ်တချို့ကြတော့ချမ်းသာတယ်ဒါပေမဲ့အပေါင်းအသင်းနေတယ်အပေါင်းအသင်းနေတယ်ချမ်းသာတာကြတော့ကုသိုလ်ကိုကိုယ်တိုင်လုပ်တယ်ပေါင်းအသင်းနေတာသူများကိုမတိုက်တွန်းဘူးတဲ့ကိုတယောက်ထက်လုပ်တာကိုတယောက်ထက်လုပ်လို့ရတဲ့ကုသိုလ်ဆိုတာမရှိဘူးဗျဘာဝနာဆိုလည်းသူများကိုတိုက်တွန်းရတာပဲတချို့ကြတော့တဲ့ဟုတ်ကိုကဆင်းရဲတယ်ဒါပေမဲ့ပေါင်းတင်များတယ်ဘာဖြစ်လို့ဆိုတော့ကိုကတော့ကုသိုလ်မလုပ်ဘူးသူများကုသိုလ်လုပ်ဖို့တိုက်တွန်းတာငါဆင်းရဲတယ်နင်တို့ကလုံနိုင်တာနင်တို့လူကြနော်နင်တို့လူကြနော်အဲ့လိုမျိုးတိုက်တွန်းတဲ့ပုဂ္ဂိုလ်ပြီးတော့တချို့ပုဂ္ဂိုလ်ကနံပါတ်၄ပေါ့နော်ဆင်းလဲဆင်းရဲတယ်နဲလဲနဲတယ်ကုသိုလ်ကိုယ်တိုင်လည်းမလုပ်ဘူးသူများကိုလည်းမတိုက်တွန်းဘူးတဲ့ဖခင်၄ချက်ဟောလိုက်တာနော်ပြန်ပြောပေးမယ်သူလူကျင်တာကချမ်းလဲချမ်းသာဖို့ပြီးရင်အပေါင်းအသင်းလဲများဖို့ဘယ်လိုလုပ်ရမလဲဆိုတော့ကုသိုလ်ကိုကိုယ်တိုင်လည်းလုပ်ပါသူများကိုလည်းတိုက်တွန်းပါဒါကြောင့်မို့တိုက်တွန်းပါဥစ္စာတော့အများနဲ့တိုက်တွန်းတယ်နော်တိုက်တွန်းတယ်တိုက်တွန်းလို့မျက်နှာပူလုံးလို့ဟိုတခါတော့ပြီးသွားပြီနောက်ထပ်လာအောင်မနေတူတယ်မတိုက်တွန်းလို့မရဘူးလေဘယ်ဖုန်းကြီးတိုက်တွန်းမယ်ထဲမှာပါတာကိုဒါပေမဲ့ဖုန်းကြီးကသူများတိုက်တွန်းတော့ကိုမလူလို့မဖြစ်ဘူးမလူလို့မဖြစ်ဘူးမဖြစ်ဘူးလူကိုလိုရမှာသူများလူကိုလောဘတက်ဖို့ပြောနေလောဘကိုမဲနဲ့မတတ်နိုင်ရင်ဒါနနဲ့တတ်နိုင်အောင်ကြိုးစားရတယ်ဗျမဲနဲ့ဥစ္စာတော့မတတ်နိုင်သေးဘူးမဲနဲ့အပြတ်တတ်တာလေမတတိတတ်တာကဒါနနဲ့တတ်တာဟုတ်ပြီနော်နံပါတ်2ကိုယ်တော့ချမ်းသာတယ်အပေါင်းအသင်းနေတယ်နံပါတ်3ကိုယ်တိုင်ကတော့ဆင်းရဲပေမဲ့အပေါင်းအသင်းသိညာတာရှိတယ်လူတော့ကမှာနောက်ဆုံးလူကတော့ဆင်းရဲတယ်အပေါင်းအသင်းလည်းနေတယ်အဲ့ဒါနဲ့အဲ့၄ချက်ကိုသူသိလိုက်တော့လေအဲ့ဒီသဘောကျတာပဲခံကြပြီအဲ့ဒါနဲ့သူကတန်ဃာတွေကိုလေဆုံးကတ်ချင်တာဆုံးကတ်တဲ့အခါမှာတန်ဃာတွေမြို့မှာရှိတဲ့တန်ဃာအားလုံးပေါ့နော်ဘယ်တန်ဃာကပိန်ကြွမယ်ဆိုတာသတ်မှတ်ချက်မရှိဘူးအဲ့ဒါကိုဘာခေါ်စာရေးတံမဲလို့ခေါ်တယ်အဲ့မဲ့ဗမာသုံးတာမဟာဒုတ်လို့သူကသုံးလိုက်တယ်မဟာဒုတ်လှူတဲ့ချိန်တုန်းကရခဲ့တဲ့အကျိုးကိုမျှော်ကိုပြီးတော့မဟာဒုတ်လှူတယ်တကယ်စာရေးတံမဲပဲလူတွေကလှူတဲ့ခါမှာပေါ့နော်ကျမတို့အိမ်ကတော့၅ပါးလှူမယ်ဗျာကျွန်တော်တို့အိမ်က10ပါးပေါ့အဲ့လိုမျိုးဆင်းသွားပေးထားတယ်ဟောမဲနိုင်လိုက်တယ်ဩ5ပါးကြွားပါဗျာဘယ်ဖုန်းကြွားပါပြောတာမဟုတ်ဘူးလေ5ပါးအဲ့လိုမျိုးအဲ့ဒါကိုစာရေးတံမဲလို့ခေါ်တယ်အခုမဟာဒုတ်ဖြစ်လာမဲ့လူတွေကမဟာဒုတ်ဆိုနာမည်တော့မဟာဒုတ်ပေါ့နော်ပန္တိတသမဏေပါပန္တိတသမဏေဖြစ်လာမယ်ကိုရင်တပါကိုရင်ဖြစ်လာမယ်လူတယောက်ပေါ့လေသူကဆင်းရဲတဲ့အတွက်မလူနိုင်မတန်းနိုင်ဘူးကံကောင်းရင်တော့ခုနတရားနာပြီးပြန်လာတဲ့လူကငါတမျိုးလုံးမှာရှိတဲ့တန်ခါကိုဆုံးမကတ်နိုင်ဘူးတဲ့တမျိုးလုံးမှာရှိတဲ့တန်ခါကိုကတ်ဖို့အတွက်ငါတရားမဟုတ်နဲ့ငါကိုလည်းကတ်မယ်သူများလည်းကတ်ဖွင့်ပေးမယ်ပေါ့အဲ့ဒါနဲ့ကြော်ညာလိုက်တာဟေးငါတို့မြို့မှာတန်ခါတွေရှိသမျှတန်ခါဆုံးကတ်ကြစို့နိုင်တဲ့အိမ်ကဘယ်နှပါယူမယ်ဆိုရင်ဆင်းလာပေးကြဆိုလာပေးကြ1000ပေးတာနဲ့9000ပေးတာနဲ့အဲ့မှာကံကောင်းရင်တော့အဲ့လိုမန္တနာကိုမဟာတော့ရောက်သွားတာလေကိုကလည်းပဲတိုက်တွန်းရမယ်လို့ပြောတာကိုယ်တိုင်လည်းလုံးတိုက်တွန်းလို့
Mado Clan Quarter. Hey, Mado. Me or Tanga the Balam Mujimula. Ah, Lumabobia. Tanga the Bajuda. Hey, Piano. Hey, my Nado. Tanga the Baju Gaby. Hey, Tanga, Sonka Jazo. You're the Gizara Mobia. Let them be Mago, Toto the Buama. Mabilosro, who go and Sam Toma Puan. Point about Sonka, the Gizamobu, Commander Pusudi. Point cameras and Sonma Pini, Masachana. Sarah Masara now, I do Pini Masachana as well. Turutala, Sam and Sabam Yogo. The man at Tuyamali. Lurigizam Hobo. I'm doing my Lemenia. Ah, Cadavo. Tasoin, Shimaga, a dine Tuabido. We was a Lome and Sheila. Ole Shobime, Timina Chabime. I do it. A catching with a piame ball. Sala, Sila, Mudila, Chedona, Paisana, Chaita will be. I'm sitting a sheet of a bino. Tomorrow one day, a Luloma Mulo. A Luloma Mulo, Blabiam and Biobuno, and Emmy Malada. Two lady dime. Bengamia, Tinkomle, Tinquemle, G. Camle. Chaita will Kaima. Tabi met Kankaro, San Sisa, Pibambo, and Dulu Limiani, after the look, Laloda, the Tidia Mirabo, eh, Maro, Mia Babilo, after the Lonidado, Minuma, Neo de Shirali, plus Sada Lula, ah, Lura Wobia, Chodo Ima, point them up, Sonka Mal, ha ha. They are counted book to Kudua, Sound Vida. A Jinga, then they beat it in. Did you call your Amia Pida? Oh, you see a Yala. Miayabi me, Baby, Lucians or Aleve, Lugin. Do you say a dark headed? Seeing the Ema last at the Thanga, Congo, sausage in there. And there's on a little passage in our body. Kada Dale, when I, Nga young the Lu, a gym body, a gym young the Luna Dwaga. Joku Guamla, Joe Nabi, Ayana Bo, Minga Biman. Other the only young like that, not the common channel. And eh, today, Marco Nabi, Joe Malanga, who one ever, Tedama Putari, Judala, Jula. Oh, through Lemiali, Sepa. Yan she do my kind body. That was just but it doesn't need to tell you about your ma. Through look at a good one. And to mean chamber. Catala. To mean cheddar gentoo, hin cheddar gentoo. Yana do. Don't do. Seeing the lebe, Jedi and cheddar. The tea let Jedi and cheddar. Park wires me. Pina qua, a twitch of qua. Bit of feeling. A pillow die feeling quiet, you know, Patabisia wouldn't have bonner. Any wooden naga, pitching a pita mobile. Patana pigeon and pita mobile. Tala and Abizia, Pado, Arnaga was in my pavida. A Sabas was a shiny sign. Kutu can count a pogoria, count out Sama Yata Shida China. A good on a Hidago, Basasa, Baman people. Araquan Warabe. A job. The Namaji de Bogori Sade Sanusin did that chef go hard. So, move your mambo, no? I is a moody chelabi swing. So, was a Chutio Nang Mazwin. Him where you find a lobby of Pimio Judah, Tola Conatanga, shit on Shide. Cardado Duvaino Mapasaji. Zigan, Nebu. So, thou shall be. Shauna in to do baby. So base with the young higher, see, I'm nebu. And what Chichi Bono, but you can't go and count on my decana. A cool summer bogo, summer bogo mogo, Piaga. Piaga, do not lose their carama bono, count up and look at the bogo. I know two sabis in Macona side of the Tonam Shibu. Yoma boy, Shimia Gorama Pia. Tona Didi, Sanyan Savio, Catana Blum, Agudo. Agudo, I pay along at losing Galabo, no? Agudo Pita, Pony really.
သူများကောင်းတာလှူပြီးတော့စားလိုက်အိတ်လိုက်လုံးနေတာကန်ကြည့်အောင်သမဏထောင်းမဲ့ပုဂ္ဂိုလ်ကနှုတ်တဲ့ကာလမှာပြောတတ်တယ်ရင်းတွေကိုကျွေးတယ်ဆန်ကြံ့ကျွေးတယ်လုံလောက်တာပါပဲဆိုတာဇက်ဆော့မိတာအဲ့ဒီကန်3လခံရတာဗျဝရင်းစားမှာလေကြောက်စရာပဲပြောဒါကြောင့်ပါစက်သိမစောနဲ့သူများဘယ်လိုပဲလှူလို့ဘယ်လိုပဲလှုပ်လို့ခိုးလို့ရတဲ့ပစ္စည်းလှူတာပဲလှူတာကိုကျေးဇူးတင်နေအောင်လေတချို့ခိုးတဲ့ပစ္စည်းကိုမလှူလေဥစ္စာမုရိဒဘွားကိုလှူတာပေါ့နော်အဲ့ဒါနဲ့ဖះစားမယ်ဆုံးမလို့သူတို့ချက်လို့မရဘူးလေသူတို့တက်တက်လုံးစားလာတဲ့ထမင်းဟင်းကသူတို့အတွက်အရသာရှိပေမဲ့လို့ကံကောင်းတဲ့လူတွေအရသာမရှိဘူးမယုံရင်ကျူးကျော်ရက်ွက်မှာခဏတော့သွားကြည့်ထမင်းတောင်စားကြည့်စားဝင်ကံကောင်းသူတို့ထမင်းချက်တာပဲဘာဖြစ်လို့လဲသုံးတဲ့ပစ္စည်းလောက်တဲ့အရာတွေအလုံးကမတတ်ရှင်းဘူးလို့ကိုယ်ခံစားရတယ်ပြီးတော့စားပြီးဆိုရင်လည်းပဲအရသာရှိမလို့မထင်ဘူးပြိုကျမဲ့အိမ်များဆွမ်းစားကြွားကြည့်အဲ့ဒီဖုန်းလေးဆွမ်းမစားနိုင်ဘူးရွှေချတဲ့အိမ်သွားစားကြည့်ဆွမ်းမဝနိုင်ဘူးထုံးစံကံကွာတာပြောတယ်နော်ချီလက်လုံးနော်ဒီနေ့မပြီးဘူးဒီမှာတော့လည်းပန်ကြီးထားမနေ့ပန်ပြန်ဆွဲအောင်ပါမပြီးဘူးလေပဲပြီးမလဲမောနေပြီလေရှင်များပြီးအောင်ပြောလိုက်ပါအသက်ထွက်အောင်ပြောရမှာဗျာနော်ဟိုကခေါင်းကြီးမှထိုင်တော့ငေးနေကြည့်နေတယ်ဒီမှာအသေးအံပြောနေရတာလေနဲ့တခြားတော့ပြောကြည့်ပါလားဝတ္ထုပေါင်းစုံတရားအောင်မေးဖို့တယ်ရှင်ဗျာတဲ့ဒါသင်တဲ့ခါမှာဒါတွေဘယ်ထွက်လာလဲကောင်းတယ်ထွက်လာတော့ဘယ်လိုလုပ်ထုတ်လိုက်တာလဲတဲ့ practice ပဲအလေးကျင့်တယ်ဒီအကြောင်းအရာပြောရင်ဒါရဲ့ပေါ်လာတာကထုံးစံအာစိတ်ငကံပဲလုပ်ပါနော်ဒါကြောင့်စာမျက်နှာဖတ်ရတယ်ဖတ်တဲ့စာကိုလည်းပဲဥစဉ် organize လုပ်နိုင်ရတယ်အဲ့လိုမဟုတ်တဲ့ပြလျက်ထားတာမရဘူးသူ့နေရာနဲ့သူပေါ့နော်အခုမာတော့ကြောင့်ဆိုပြောပြမယ်ဒါပေမဲ့ to be continue ပေါ့နော်နေဖန်ပေါ့ဒီနေ့တော့မရတော့အချိန်နဲ့ကြော်နေပြီနေတဲ့နဲ့ဆိုင်ဒီနေ့နဲ့ကြော်သွားပြီပေါ့နော်အချိန်ပုံမလို့ချင်တာပါဗျာခဏကြာရှင်ပြချိန်ချားလေးတင်တာဒီရောချိန်ရှိသေးတယ်ပြောမှဆိုလို့ပါနော်ဥစဉ်တင်နေမှာသေးတယ်ဟုတ်ပြီနော်ဒါလေးမှတ်ထားမယ်နော်မာတော့ထမင်းချက်တော့မယ်ပေါ့နော်မချက်ရသေးဘူးအဲ့မှာကံကွာတဲ့အတွက်သူတို့ရဲ့စားတောက်ကိုပြင်ဆင်ပေးမယ်ပုံကိုတယောက်ပေါ်လာလိမ့်မယ်ဒါတော့ရှက်ပဲနော်စပုံမှုတယောက်လာလိမ့်မယ်အဲ့လာမဲ့နေရာလေးမှတ်ထားပြီပေါ့နော်အဲ့ကြောင့်တရားချစ်ခင်သူတော်စင်များလည်းပဲမိမိတို့ဘဝရရှိစဉ်ကာလလေးမှာသီလသမာဓိပညာဟောတဲ့စိတ်က3ရပ်ကိုကျင့်သုံးတဲ့ပုံကိုတယောက်ဖြစ်အောင်ကြည်ကြံကြုတ်ကိုအားထုတ်ကြပါကြိုးစားတဲ့ခါမှလည်းပဲတည့်ရတဲ့မဟုတ်ဘူးအသက်လုံးရင်းနေအောင်ကြိုးစားပါသီလဆိုတာဝယ်ရတာမဟုတ်ပါဘူးသမာဓိဆိုတာဝယ်ရတာမဟုတ်ပါဘူးပညာဆိုတာဝယ်ရတာမဟုတ်ပါဘူးကျင့်သုံးရတာပါကျင့်လေသုံးလို့ရတဲ့ပုံကိုတယောက်ဖြစ်လေပါပဲเนาะအဲကြောင့်ကျင့်ကြံကြုတ်ကိုအားထုတ်ပြီးတော့သိစ္စာလေးပါမြတ်တရားကိုပိုင်းခြားထင်သိမြင်နိုင်ပြီးတော့ဘုရားစာရည်တဲ့အရိယသူတော်ကောင်းများမျက်မှောက်ပြည့်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေထတုဗုဒ္ဓသာသနာစီရံတေထတုဗုဒ္ဓသာသနာစီရံတေထတုသာဓုသာဓုသာဓုသင်္နံသူသင်္နံများလုံးကိုယ်ထဲမှာစိတ်ချမ်းသာကြပါစေ